ဒီနေ့မှာနှုတ်ကပတ်တော်ဝင်ငှချင်တဲ့အရာရှိတယ်။အဲ့ဒီအရာကဘာလဲဆိုရင်ယနေ့ဖျားရခင်ကျမကိုစကားပြောတဲ့အရာဖြစ်ပါတယ်။ယနေ့ကျမတို့ကိုဖျားရခင်ကယနေ့နောက်တစ်ဆင့်ကိုတွားစေခြင်းနဲ့အာမင်နောက်တစ်ဆင့်ကိုကျမတို့တွားစေခြင်းနဲ့ဒီနေ့ကျမပြောမယ့်ခေါင်းစဉ်တွေကတော့ကျမတို့အတွေးခေါ်နဲ့ပတ်သက်တဲ့ယနေ့ခေါင်းစဉ်လေးနဲ့ကျမဝင်ငှသွားခြင်းတာဖြစ်ပါတယ်မိတ်ဆွေဒီကနေ့ကျမတို့အားလုံးရဲ့အသက်တာအแทမှာနော်အခုကျမတို့ရောက်နေတဲ့အချိန်နေနော်ကျမတို့အခုရောက်နေတဲ့နေရာယနေ့ကျမတို့ဘာတွေလုပ်နေလဲလို့ကျမတို့ကြည့်ကျမတို့ဘာတွေတွေးနေလဲဆိုတာကိုကျမတို့မြင်ရတာဖြစ်တယ်တင်ကတဲ့အတွေးကိုပုံဖော်တာဖြစ်တယ်ဟုတ်လားအတလေးချစ်ချစ်လေးပြောကြအောင်ဟုတ်လားဟုတ်တယ်နော်တင်းရဲ့အတွေးကတင်းဘဒူလဲဆိုတော့တင်းကိုဖော်ပြနေတာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေဒီနေ့တင်းဘာလုပ်လဲလို့ကြည့်လိုက်ရင်တင်းဘဒူလဲဆိုတော့ပေါ်တာဖြစ်တယ်အခုကစ်ဆိုရမ်းပဲရိုးရှင်းပါတယ် Facebook မှာကျမတို့ကြည့်လိုက်ပြီဆိုရင်တင်းရေးတဲ့စိတ်သက်တွေကြည့်ပြီးတင်းဘဒူလဲဆိုတာကြည့်လို့ရတယ်အာဟုတ်လားနော်ဟိုမှာညီမလေးချင်းငယ်မှာ Facebook သူတင်းနဲ့ဟာအားလုံးကြည့်လိုက်ပြီဆိုတော့ဘဒူလဲဟုတ်လားအာပေါ်ရဟုတ်လားအာ तू အရင် cute ဖြစ်တဲ့လူဖြစ်တယ် तू အရင် simple ဖြစ်တဲ့လူဖြစ်တယ်ဟုတ်လားအာ तू ကဘယ်လိုမျိုးလူလဲအာဆရာမတင်နေ Facebook ကြည့်လိုက်ပြီဆိုတော့ fire ပဲ hallelujah အာမင် hallelujah အာမင်ဘာသာ devotion မြဲတယ်မှာလုံးဝနှုတ်ကပတ်တော်တင်တာဖြစ်တယ်မိတ်ဆွေတင်ဘာလုပ်လဲဆိုတော့ကြည့်ရင်တင်းရဲ့အတွေးထဲမှာဘာတွေးနေလဲဆိုတော့မြင်ရတာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေဒီကနေ့ကျမတို့အတွေးခေါ်တွေကိုကျမတို့ဒီ2022မှာယနေ့ကျမတို့ update လုပ်ဖို့လိုအပ်တယ်အာမင်ဒီနေ့ကျမတို့ update လုပ်ဖို့လိုအပ်တယ်ဒီနေ့ကျမအတွေးခေါ်နဲ့ပတ်သက်ပြီးကျမနည်းနည်းနက်နက်နည်းနည်းဒီနေ့မှာပြောပြသွားချင်တာဖြစ်တယ် hallelujah အာမင်ဒီနေ့မှာကျမအထူးယုံကြည်တယ်ဒီနောက်ကဘတော့ကြားပြီးသွားရင်တင့်အထဲမှာယနေ့တင့်အရင်လိုမဟုတ်တော့ hallelujah အာမင်ဒီနောက်ကဘတော့ကြားပြီးတင့်အရင်လိုတွေးတော့မှာမဟုတ်အရင်လိုနေတော့မှာမဟုတ်အရင်ပုံစံမဟုတ်တော့တင်ဟာဖျားနဲ့တူတဲ့တူဖြစ်လာမှာဖြစ်တယ်Hallelujah. Amen. ဒါကြောင့်မလို့အခုမတူလို့ကျမပြောနေတာတော့မဟုတ်ပါဘူး။နော်။အခုလည်းတင်တူပါတယ်။ဒါပေမဲ့မိတ်ဆွေကျမတို့တက်တာထဲမှာနောက်တစ်ဆင့်တွားဖို့ဘုရားလိုရှိတာဖြစ်တယ်။ Amen. Hallelujah. Amen. အဲ့တော့ကျမဒီမှာအရင်ဆုံးပြောပြချင်တဲ့အရာကကျမတို့ရဲ့အတွေးခေါ်နော်။အရင်ဆုံးကျမအားလုံးကိုစဉ်းစားစေချင်တယ်။ကျမတို့အခုဝတ်လာတဲ့အဝတ်စားတွေကြီးလိုက်တင်မင်းကတွေးထားတဲ့အရာတွေပဲ။ဟုတ်လား။ဟုတ်တယ်အာမနေ့ကတွေးမအောင်ငါတာဖို့မယ်တာဖို့မယ်တာဖို့မယ်ဟုတ်လားအဲ့တော့ဖျားเจ้าရောက်လာတဲ့အချိန်မှာတင့်ပုံစံလေးကြီးလိုက်တာတင်ပါတွေးထားလဲဆိုတော့ပေါ်လွင်တာဖြစ်တယ်အာတချို့လည်းပြောမှာဆရာမရေကျွန်တော်ဘာမှတွေးရှိတာကောက်ဝတ်တယ်ဟဲ့အဲ့လိုလည်းရှိတဲ့လူရှိလိမ့်မယ်ဟုတ်လားအဲ့ဒါဆိုရင်တော့မစီစင်တဲ့လူဖြစ်တယ်နော်အဲ့ဆိုတော်တော်များများလူတွေကကိုလုတ်တဲ့အရာတွေကိုကြည့်ရင်ယင်းနေ့ तू ဘာတွေးတယ်လဲဆိုတော့ပေါ်လာတာဖြစ်တယ်ဒါကြောင့်မိတ်ဆွေတင်လုတ်တဲ့အရာကိုဂယူဆိုင်ကြည့်တင်ဘာတွေးတယ်လဲဆိုတော့တည်လာလိမ့်မယ်အာမင်ဒါကြောင့်ကျမတို့လူတွေကတော်တော်များများကကျမတို့စိတ်နှလုံးပေါ့နော်ဒီအတွေးကကျမတို့ဘဝကိုမောင်းနှင်နေတာဖြစ်တဲ့ကြောင့်ကျမတို့အတွေးခေါ်ကိုအမြဲတမ်းဂယုစိုက်ဖို့လိုအပ်တာဖြစ်တယ်အာမင်ပထမဦးဆုံးအနေနဲ့အတွေးခေါ်ဘယ်ကနေလာတာလဲနော်ဒီအရာလေးကိုကျမအရင်ဆုံးရှင်းပြချင်တာဖြစ်တယ်โอเคကျမတို့ရဲ့အတွေးခေါ်ကဘယ်ကနေရောက်လာတာလဲဆိုရင်ပထမဦးဆုံးအတွေးခေါ်ကကျမတို့ရဲ့အတိတ်ကဖြစ်ဖြစ်မယ်ကျမတို့ရဲ့ personal ကကျမတို့က restoring လုပ်ထားလို့ဖြစ်တယ်ပြောမယ့်ဆိုကျမတို့တိုးထားတဲ့အရာဖြစ်တယ်ဟုတ်တာဟုတ်တယ်ကျမတို့ပတ်ဝန်းကျင်မှာဖြစ်ပျက်ခဲ့တဲ့အရာတွေကိုကျမတို့တိုးထားတတ်တယ်ကိုနဲ့တီးတဲ့မိတ်ဆွေတွေရဲ့အကြောင်းတွေကိုကျမတို့တိုးထားတတ်တယ်မတိုးထားဘူးလားတိုးထားတယ်ဥမာကျမတို့ရင်းနှီးပြီဆိုအာဒီတယောက်ကဘာကြိုက်တာဒီတယောက်ကဘာမကြိုက်ဘူးအာကျမဆိုရင် coffee တောင်း cappuccino ice ပဲတောင်းမယ်ဟုတ်ဆိုတော့လေရောင်းပေးလို့အော်တိုတိနေဆမရဲဆိုရင်ဒါတောင်းအာဆမစာလာဆိုရင်သူဘာတောင်းမှာဘာဖြစ်ဆိုအမင်းနဲ့သူကဒီတောင်းနေကြရအောင်သူပြင်ပြန်တောင်းတယ်လုံးနေကြရအောင်ပြင်ပြန်လုပ်တယ်ဆိုတော့သူ့ရဲ့အတွေ့အကြောင်းဖြစ်တယ်ဟုတ်လားအဲ့ဒါဆိုတော့အရင်ဆုံးကျမပြောပြချင်တဲ့အရာကကျမတို့ရဲ့ memory ကျမတို့ရဲ့အတွင်းထဲမှာကျမတို့တိုးထားတဲ့အရာကနေလာတာဖြစ်တယ်အတွေ့ရဥမာတင်ထားပါတော့ဒီနေ့ကျမပြောပြချင်တယ်တင်းကပြီးခဲ့နေ့ကတင်းဥမာဇကားဇကားကြည့်ခဲ့တယ်ဆိုတော့အဲ့ဒီဇကားကိုတင်းဒီနေ့မှပြန်မတွေးမိဘူးလားဝင်လာတယ်နော်မတွေးတော့တူဝင်မလာဘူးလားဝင်လာတယ်ဟုတ်လားအဲ့ဒါဆိုတော့ကျမတို့ရဲ့အတွေးခေါ်ကပါလေဆိုရင်ဒီကျမတို့ရဲ့ပြီးခဲ့တဲ့ရက်တွေပြီးခဲ့တဲ့လတွေကကျမတို့ရဲ့နော်ကြည့်ခဲ့တဲ့အရာပြောမယ်ဆိုအာယုံ၅ပါးနေဒီနေ့ကျမတို့လာတဲ့အရာတွေဖြစ်ပါတယ်ဥပမာကျမတို့နော်သွက်စားဘူးနေကြအစာတောက်ဆိုင်ကဆိုရင်နောက်တစ်ခါပြန်သွက်စားဖို့တွေးတယ်အခုချိန်အစာရှောင်ရင်ပိုဆိုးတယ်ဟလာအာဟိုဆိုင်မှာတော့စမယ်ဒီဆိုင်မှာတော့စမယ်သွေးတာဖြစ်တယ်ဘာကြောင့်လဲဆိုရင်ဒီကျမတို့အရင်ကစားခဲ့ဘူးလို့ဖြစ်တယ်အရင်ကလှုပ်ခဲ့ဘူးလို့ဖြစ်တယ်အရင်ကကြည့်ခဲ့ဘူးလို့ဖြစ်တယ်အတွေးတွေအားလုံးကကျမတို့ရဲ့နော်ကျမတို့ story နော်ကျမတို့ရဲ့အแทမှာပြောမယ့်ဆို keep လုပ်ထားတယ်အဲ့ဒီကနေကျမတို့
အပြစ်မှာပြန်ပြီးမှယနေ့ကျွန်တော်တို့တွေးတဲ့အရာကိုကျွန်တော်တို့ပြောကြတယ်ဟုတ်လား The way you think, the way you talk, the way you think, the way you do, ဟုတ်လား The way you think, the way you act.ပြောမယ်ဆိုတင်သွေးတဲ့တိုင်းတင်လို့တယ်တင်သွေးတဲ့တိုင်းတင်ပြောတယ်တင်သွေးတဲ့တိုင်းတင်တွားတာဖြစ်တယ်အဲကျွန်တော်တို့အတွေးခေါ်ကဘေးကနေနံပါတ်1လာလေဆိုရင်ဒီကျွန်တော်ပြီးခဲ့တဲ့ရက်တွေကကျွန်တော်တို့နော် store လို့ခါလို့ဖြစ်တယ်ပြောမယ်ဆိုကျွန်တော်မှတ်ထားတယ် memory လို့ပေါ့နော်မှတ်ထားတယ်အဲ့ကနေကျွန်တော်တို့အတွေးခေါ်ကပြန်လဲပြီးမှ recalling reviewing ဆိုပြီးမှကျွန်တော်ပြန်ပြီးမှလာတဲ့အရာဖြစ်တယ်ဒုတိယချက်နေနဲ့ကျွန်တော်တို့အတွေးခေါ်ကဘေးကနေလာလေဆိုရင်ဒီကျွန်တော်တို့ဖျားစီကနေလာတာဖြစ်တယ်ဖယားကကျွန်တော်ကျမတို့ကိုဖယားကကျမတို့မမြင်ရအောင်ဟုတ်တယ်မလားမမြင်ရအောင်ဒါမဲ့ဒီနေ့အတွေးခေါ်နဲ့ဖယားကကျမတို့ connect လာလုပ်တဲ့အချိန်ရှိတယ်။ဥမာထားပါတော့သင် worship လုပ်တဲ့အချိန်ဖြစ်မယ်နော်အဲတုံးမဟုတ်ရင်လည်းသင်ချမ်းစာဖတ်နေတဲ့အချိန်ဖြစ်မယ်ဟုတ်လားနော်သင်နော် soaking อยู่နေတဲ့အချိန်ဖြစ်မယ်တုံးမဟုတ်လည်းသင် quiet နော်ဖယားကအတန်ကိုနားထောင်နေတဲ့အချိန်ဖြစ်မယ်ဟုတ်လားဒီနေ့ကျမတို့အတွေးခေါ်ကနေဖယားကလာပြီး connect လာလုပ်တာဖြစ်တယ်ဖယားကတင်ကိုလာချိတ်ဆက်တာဖြစ်တယ်။ဖယားကအတွေးခေါ်ကနေတင်ကိုအမြဲတမ်းစကားလာပြောတဲ့ဖယားခင်ဖြစ်တယ်။ဟာလေလုယာအာမင်။ဒါကြောင့်နမနဲ့ချက်ကဘေးကနေအတွေးခေါ်ကဖြစ်လာလေဆိုဖယားကကျမတို့ကပါလေဆိုစကားလာပြောတဲ့ connect လာလုပ်တဲ့အချိန်ဖြစ်တယ်။ဒီနေ့ကျမရဲ့တက်တာအထဲမှာလဲဒီဒီစမာကာလမှာနော်ဒီစမာကာလမှာကျမကမလုပ်လဲဆိုတော့နော်ဖယားကကျမကိုစကားပြောတယ်နော်စကားပြောတယ်ဆရာမယန်ဒီတနေ့မစ်ရှင်ဆတော့เนาะဖျားเจ้าနေဖွင့်တော့လှုပ်တော့ဆိုဖျားရခင်ကျမကိုအစိတ်ထဲမှာစကားလာပြောတယ်အဲ့ဒီတိုင်းပဲကျမပါလို့ဆို January เนาะ first week ဆိုတော့ ਨੇ ကျမမစ်ရှင်သွားပြီเนาะကျမစားရှောင်နေပါတယ်ဒါပေမဲ့မစ်ရှင်သွားပြီဖျားเจ้าဖွင့်ဖို့ကျမစားတယ်စားလို့တယ်အခုဆို3မှတ်မြောက်ရှိပေါ်လေเนาะ hallelujah amen အဲ့ဆိုတော့ကျမပြောပြချင်ဖျားရခင်ကျမတို့ရဲ့เนาะကျမအတွေးခေါ်တဲ့မှာဖျားလာစကားပြောတယ်မိတ်ဆွေအဲ့ဒါကိုကျမတို့ live လို့တက်ဖို့လိုအပ်တာဖြစ်တယ်ကျမတို့ဖျားစကားလာပြောတယ်ကျမတို့ live မလုပ်ဘူးဆိုရင်တော့ဘာမှထူခြားလာမှာမဟုတ်ဘူး။ဒီဖျားတကယ်အတွေးထဲမှာအမြဲတမ်းစကားလာပြောတယ်။ဒါကြောင့်ကျမတို့အမြဲတမ်း sense လုပ်ဖို့လိုအပ်တယ်။သင် worship လုပ်တဲ့အချိန်၊သင်ကိုးကွယ်တဲ့အချိန်၊သင်ကျမ်းစာပတ်တဲ့အချိန်၊သင်ဆုတောင်းတဲ့အချိန်၊သင်ပတ်ဝန်းကျင်မှာရှိတဲ့အတန်တွေကိုနားထောင်ပါ။သင်ဘာလုပ်ရမလဲဆိုတည်လာလိမ့်မယ်။ပတ်ဝန်းကျင်အတန်နားထောင်ဆိုဟိုတယောက်ပါပြောလဲဒီတယောက်ပါအပြပြောတာမဟုတ်ဘူးနော်။ပြောချင်တာ sense လုပ်ဖို့လိုအပ်တယ်။အခုကာလမှာဆိုရင်နော်ဆုတောင်းခြင်းနဲ့ပတ်သက်ပြီးလူတော်တော်များများပြောနေတယ်ဆိုဖခင်ငါ့ကိုဆုတောင်းစေချင်တာလားသိရမယ်။ဟုတ်လား။ဒါပေမဲ့ကျမတို့ကဘာမှမသိဘာမှအမျိုးမဟုတ်ဘူး။ဒီနေ့ကျမတို့ကတွေးဖို့ရန်အတွက်လိုအပ်တာဖြစ်တယ်။ဒီနေ့ဒုတိယချက်ကဖခင်စီကနေကျမတို့စီကိုအတင်းအတွေးခေါ်တဲ့အနုစကားလာပြောတာဖြစ်တယ်။နော်အတွေးခေါ်တဲ့မှာဖခင်ကအမြဲတမ်းလာတတ်တာဖြစ်ဒါကိုကျမတို့တတိထားဖို့ရန်အတွက်ဖြစ်ပါတယ်။ဟာလေလုယာပဲ။နံပါတ်3အချက်နေနဲ့ဒီနေ့ဒီအတွေးကိုနောက်တစ်ခုဘဒူကနေလာလေဆိုရင်စာရန်ကနေလာတာဖြစ်တယ်။စာရန်ကကျမတို့အတွေးခေါ်တဲ့ကိုအမြဲတမ်းယင်းနေမာရရဲ့အတွေးခေါ်တွေလာပြီးထည့်ပေးတတ်တယ်။နော်အဲ့ဒီဆိုတော့စာရန်ကကျမတို့အတွေးခေါ်တဲ့မှာဘာကြောင့်မလို့ तू ကလာလေဆိုရင်ယင်းနေကျမတို့ကိုပျက်စီးစေချင်လို့ဖြစ်တယ်။စာရန်ကခိုးချင်းတက်ချင်းပျက်စီးချင်းကလာတယ်လို့ပြောတာလေ။ဒါကြောင့်ကျမတို့အတွေးခေါ်တွေကိုကျမတို့အမြဲတမ်းတတိထားဖို့ရန်အတွက်လိုအပ်တယ်။ကျမတို့အတွေးခေါ်တဲ့မှာစာရန်ကလာတဲ့အခါမှာနော်စီသုံးလုံးကနေလာလေးရှိတယ်။နော်မှတ်မိသူလွယ်အောင်မှတ်ထားပါ။နံပါတ်1ကဘာလဲဆိုရင် complain complain လာလောက်တာစာရန်ကအတင်းကိုအာနင်ကမတော်ပါဘူးနင်ကနော်အဲ့လောက်ထိမလုပ်နိုင်ပါဘူးဟာနင်ကလာအောင်မြင်မှာမဟုတ်ဘူးနင်ကလာဘာမှဖြစ်မှာမဟုတ်ဘူးဟာနင်ကလာyou know ဟာနင်ကလာတင်းကိုဘာဖြစ်လဲ complain လာလာပေးတယ်စာရန်ရဲ့အတွေ့က 3C ဖြစ်တယ်နံပါတ်1က complain တင်းကိုအမြဲတမ်းလာပြောလိုက်မယ်အဲ့ဒါကိုတင်းလက်မခံပါနဲ့Hallelujah. Amen. ဒီနေ့လက်ခံစရာဘာအကြောင်းမှမရှိဘူး. Amen. ကျမတို့ကယံတူအကြောင်းကိုလည်းကျမတို့တိဖို့လိုတယ်။ဟုတ်လား။ကျမတို့ကတခါခါကြိုက်ကျမတို့ထိုးနှက်နေတဲ့ယံတူအကြောင်းကိုမတိကျမတို့သူ့ပြန်ထိုးလို့မရအောင်။ဟုတ်လား။ယံတူအကြောင်းကိုကျမတို့တိဖို့လိုအပ်တယ်။ဟုတ်တယ်မလား။ကျမတို့ဒီလက်ဝိတ်ထိုးတဲ့လူတွေကိုကြည့်ရင်အမြဲတမ်းသူတို့ training စင်းသူတို့ပြိုင်ဘက်ကအားတာချက်အားနဲ့ချက်ကိုသူတို့အရင်လေ့လာပြီးမှအဲ့ဒီပြိုင်ဘက်ရဲ့အားတာချက်ကိုသူတို့ကနော်သူတို့ရဲ့အားနဲ့ကွက်ကိုပြန်ပြီးမှထိုးနိုင်ဖို့ရတဲ့သူတို့ practice လုပ်တာဖြစ်တယ်။ဒီကနေ့ကျမတို့လည်းစာရန်ကအမြဲတမ်းကျမတို့ကိုလာပြောလိုက်မယ်။နင်ကတရားဟောအလောက်ကောင်းမှာမဟုတ်ပါဘူး။နင်ကဘာဖြစ်တယ်၊ညာဖြစ်တယ်၊နင်ကအဲ့လောက်ကြီးအတုံးမဝင်ပါဘူး။နင်ကတော့နော်ဆန်ကုန်မြေလေးပါဟုတ်လား။အဲ့လိုလာလာပြောလိုက်မယ်။နံပါတ်1ကတင့်ကို complain လာလာပေးလိုက်။ complain လာတက်လိုက်မယ်။အဲ့ဒါကိုလုံးဝလက်မခံပါနဲ့။နံပါတ်2စီကပါလေဆိုရင်ဒီတင့်ကို compare လုပ်တာ။မိတ်ဆွေ compare လုပ်တာလုံးဝလက်မခံပါနဲ့။
တချို့ကပြောမယ်ဟာနင်တချင်းဆိုလာသူ့လောက်မကောင်းပါဘူးဟာနင်ကလာသူ့လောက်ညံမကောင်းပါဘူးဟာနင်ကလာဂီတာတီးတာသူ့လောက်မကောင်းပါဘူးဟုတ်လားဟာနင်အလုံးလုံးတာမတည်တတ်ဘူးတင်းကိုသူများနဲ့နိုင်ရှင်တာအဲ့ဒီနိုင်ရှင်တဲ့စိတ်ကလေဘုသူစီရနေလာတယ်တင်းလားစာတန်စီရနေလာတာဖြစ်တယ်ဖခင်ကဘတော်မှလူတွေကိုမနိုင်ရှင်ဖြစ်တယ်လူတိုင်းကတန်ဖိုးရှိတာဖြစ်တယ်ဟာလေလုယာအာမင်ဖခင်ကိုလက်ခုပ်တည်အောင်ဟာလေလုယာအာမင်ဒီနေ့ဖယားကငါမတူအောင်ဖယားကရည်ရွယ်ချက်ရှိရှိနဲ့ဖန်ဆင်းထားတာဖြစ်တယ်ကဘာပေါ်မှာပန်းပွင့်နေကြီးလိုက်လေဟုတ်လားကျွန်တော်ပန်းပွင့်နေတော့အယောင်နေတူလို့လားမတူပုံစံနေတူလို့လားမတူဘူးဟုတ်လားပြီးပန်းကဘာပေါ်မှာဖန်ဆင်းထားတဲ့ပန်းတွေကိုကျွန်မကြည့်တဲ့အခါမှာဖယားကငါပန်းနေတော့တစ်မျိုးနဲ့တစ်မျိုးမတူစေချင်တာကျွန်မတို့တယောက်နဲ့တယောက်လုံးဝဖယားမတူစေချင်ဘူးဟာလေလုယာအာမင်ယနေ့မိတ်ဆွေသူရောင်ရောင်တော့ရှိလိမ့်မယ်ဘတော်မှမတူဘူးHallelujah. Amen. ကျမတို့လူတွေလောကမှာတန်ပေါင်း60ခု80ရှိရလို့ပြောတယ်။နော်လက်ပွေတွေတူလို့လားမတူဘူး။ဒါပေမဲ့စာရင်ကအမြဲတမ်းလာလာပြောတာ compare လာလုပ်တယ်။နင်ကလေသူ့လောက်မှမတော်တာ။နင်ကလေသူ့လောက်မှမတတ်တာ။နင်ကလေသူ့လို့မှမကောင်းတာ။လာလာပြီးတင်းကို complain တက်လိုက်မယ်။ယနေ့မိတ်ဆွေလက်မခံပါနဲ့စာရင်ကယနေ့တည့်ရအတွေးထဲမှာလာပြီးမှညံ့ညံ့နဲ့အမိုက်တွေလာထဲနေတာ။ယနေ့အဲ့ဒီရောက်ကိုညင်းပယ်ပါ။ Hallelujah.အမေနောက်ဆုံးတစ်ခုကပါလေစာတန်ကလာရင်ဒီနေ confusing လို့ခေါ်တယ် 3C တဲ့မှာ number C က confuse တင်းကိုရှုပ်ထွေးစေတာဖြစ်တယ်စာတန်ကတင်းကိုလေအမြဲတမ်းအခုဒီနေမှာဟောထဲမှာထိုင်နေလူထဲမှာကျွန်မခံစားရတယ်ဒီနေတဲ့ထဲမှာရှုပ်ထွေးနေတဲ့အရာတွေရှိတယ်ဟိုဟာလောက်ရမလားဒီဟာလောက်ရမလားဖျားခင်ဘာလို့စေချင်တာလဲတင်းထဲမှာရှုပ်ထွေးနေတဲ့ရှိတယ်ဒီထဲမှာကျွန်မခံစားရတယ်ရှိလားလက်ထောင်ပါဆူတောင်းမိမယ်Okay, let's talk about, let's talk about. အလုံးမတက်ခဏလောက်ရဲ့ရအောင်မတက်ခဏလောက်ရဲ့အဲ့လူတွေယနေ့ဆူတောင်းပေးအောင်ခဏလောက်မတက်ရဲ့ပေးပါအခုအရန်ရှုပ်နေတယ်အဲ့ confuse ဖြစ်နေတယ် spirit ကိုကျွန်တော်တို့ through ကခဏလောက်ဆူတောင်းရအောင် hallelujah hallelujah ခဏလောက်ဆူတောင်းရအောင် shanda baraba se heria baraba sokola kabashani rata ba sokola kabase re re heria ba shanda pa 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 ရှုပ်ထွေးခြင်းဝိညာဉ်ကိုဖြစ်စေတဲ့ရတယ် re te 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 rata pa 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 shanda pa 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 ကိုတို့မီဆူတောင်းနေဟိုအလုံးရမလားဒီဟာလို့ရမလားစာတမန်နဲ့ရလာပြီးမှယနေ့ကိုရောယနေ့ရှုပ်ထွေးခြင်းကိုလာပေးတဲ့မျိုးစေ့တွေအားလုံး I declare in the name of Jesus be breakthrough in the name of Jesus oh shiria pa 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 rata mas shana pa ra pa pa shileno sei the bow ကိုပေးပါပြတ်သားရောစိတ်တဘောကိုပေးပါယနေ့ကိုရောတမိစုတောင်းတဲ့ဆုံးဖြတ်ချက်ကိုရွေးချယ်ရတော့သူတွေဖြစ်စေပါရဲရင်တော့သူတွေဖြစ်စေပါမှန်ကန်တဲ့အရာကိုရွေးရတော့သူတွေဆုံးဖြတ်ချက်ချတော့သူတွေပြောတမိစုတောင်းတဲ့ oh shana pa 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 Papa, oh God, we sit down every stronghold, every confusion spirit, be break in the name of Jesus. Let them free in the name of Jesus. Set them free in the name of Jesus. Yeshua, pray on that we sit down, God, we be barred. Amen. Hallelujah. Bien, thay lo ya bi. Abi chine, yini tingo dilo show tui chinga biyani la so saranga la ra pshede. Diya ko lowa lema kamane.အမေအင်းမိတ်ဆွေရှုပ်ထွေးမှုတွေကြုံလာရင်ဆွတ်တောင်းပါဆွတ်တောင်းပြီးယုံကြည်ခြင်းနဲ့တခုခုကိုခြေလှမ်းလှမ်းလိုက်အမေယနေ့တခုခုကိုယနေ့အခုစိတ်နှခွဖြစ်နေတဲ့စိတ်ရှုပ်ထွေးအောင်စာတန်ကလာလာလုပ်နေတယ်တခုခုရွေးချယ်လိုက်ပါစိတ်ထဲမှာငြိမ်သက်ခြင်းရတဲ့အရာဆွတ်တောင်းပြီးမှစိတ်ထဲမှာငြိမ်သက်ခြင်းရတဲ့အကိုရွေးချယ်လိုက်ပါတင်ကလေဒီလိုမျိုးရှုပ်ထွေးနေရင်လေဘာနဲ့တူလဲတိလားကြောက်ရွံ့ခြင်းကတင့်ဘဝမှာအုပ်ဆိုးနေတာဖြစ်တယ်ကျမအမြဲတမ်းပြောပါတယ်ကြောက်ရွံ့ခြင်းကဘာနဲ့တူလဲဆိုနေခုံနဲ့တူတယ်နေတော့နေနေတာပဲရှေ့လည်းမရောက်အနောက်လည်းမရောက်ဟုတ်လားဒီနာပဲဖြစ်နေတာဟုတ်လားအဲဆိုတော့ရှုပ်ထွေးခြင်းကတင့်ဘဝကိုမအောင်ဆိုးပါစေနဲ့ဟာလေလုယာတခုခုရွေးချယ်ပြီးလှုပ်လိုက်ပါအာမင်ရွေးချယ်ပြီးလှုပ်တဲ့အခါမှာတစုံတစ်ခုတော့ဖြစ်လာလိမ့်မယ်အာမင်ရှုပ်ထွေးတာကိုအချိန်မပေးပါနဲ့တစုံတစ်ခုရွေးချယ်ပြီးလှုပ်လိုက်ပါကျမလည်းအဲ့လိုဖြစ်တယ်တရားဟောချက်ပြင်နေရင်တရားဟောချက်က၃ပုဒ်လောက်ရှိတယ်ဘယ်တပုဒ်ကိုဟောရမလဲမသိဘူးHallelujah. Amen. မိတ်ဆွေဖယားတကယ်လည်းကျမအထင်းမှာနော်ဖယားတကယ်ပြောစေချင်တဲ့အရာရှိရယ်စာတန်ကလည်းဟိုဟာလာဖြစ်တယ်ဒီဟာလာဖြစ်တယ်လာလာပြောတယ်ကျမပြော Shut up your mouth. Hallelujah. Amen. စာတန်တစ်ပါးစပ်ပိတ်ထားဖယားတကယ်ပြောခိုင်းတာငါပြောမယ် Hallelujah. Amen. မိတ်ဆွေတင့်ထဲမှာလည်းရှုပ်ထွေးချင်တဲ့အရာကိုစွတ်တောင်းပြီးတခုခုရွေးချယ်ဆုံးဖြတ်ပြီးလှုပ်လိုက်ပါဖယားတကယ်တင့်ကိုအောင်မြင်ခြင်းပေးမှာဖြစ်တယ် Hallelujah. Amen. ကျမအစကတည်းကနေကျမပြောပြီးဒီနေ့ဟာတင့်အောင်မြင်မဲ့နေ့ဖြစ်တယ်စာရင်ကတင့်ကိုကြောက်နေပြီဖြစ်တယ်တင့်တစုံတစ်ခုရွေးချယ်တော့မှတော့တင့်ကိုကြောက်နေပြီဖြစ်တယ်
Hallelujah. Amen. Mayswe, abe chine yue chai bi lo lai ba. Saranga eri nila ne chuma lo buwa go chinka la ta ta pite. Chuma atui kote go la bi ma eri amaydi la ta te bi la pite. Amen. Yine tingo complain la ta te yare. No, tingo la bi ma no compare la lo te yare. La confuse la pite se amaydi along shinto lai ba. Hallelujah. Amen. Ti aumin chungo yama pite. Hallelujah. Amen. Okay. Di tong yung a chuma lo atui kote go yao la re pong zani pite ba. Okay, that's all. And then tomorrow, Eddie, a tweak or go tomorrow, blow me, kind to a pishimle, hallelujah, amen. And then tomorrow, go to Piona, young count, hallelujah, amen. And Mr. Yede, get the now go tomorrow, I'm here, kind to a pishin, a bones, and let you up your patching. But also, tomorrow, no go back to go, I'm here, a peep, eat up, get it. Hold him la. I saw a tomato, they are horrating, my little blue, kind to a yamisura, a pee, kneeling, which you are pitching up, get it. Amen. Okay, but tomorrow's own tomorrow, no, D. Jansa the Bible, Juma passage in a pibare, in a Heshaya Kanji Nasanga Ange ship. Heshaya Kanji Nasanga Ange, she go tomorrow through what tomorrow paya. Okay, tomorrow, chance out, she will chance out, gi out, to my DNA tomorrow, to do go up, pam up your barabono. Hey, Shaya, can you ask an angishima? Tower up ya, may no moodiga, nigh a chance idi, they know a chance in him too, nigh a chin dile, they know a chin it matu. Hallelujah, amen. Dinia ma patriotari so ye, ye ne, Luriga, ye ne tomorrow, a tweak corrigo, tomorrow kind to a point, ye ne tomorrow, ne time a bad chance idle, so like ye gi. How do you I said, Dimale, Pirare, Tower Pia Mino, Nay a chance, dear, Tino a chance in a mature. No, Nay a chin delay, Tino a chin in mature, Pure Yagaba, Payarkin, chance, dear Yane, tomorrow chance, dear Yanamatu. Payarkin, no, a chin, tomorrow a chin and matu. That's why in Dimashin, you come on, Marigo, Chimap, your piachin, tomorrow tata tema, in it tomorrow, chance, dear Yaga, tomorrow, Payarkin, chance, dear, and tomorrow chance, that point, where Payarga Lura, she up here. Tomorrow, Uma, Piobano, Kalita Yawye, a tweakone, Lungetia, a tweakom, a two pire. Hola, Lungetia, a tweakone, Lugitia, a tweakone, a two pire. Jansi Pong, Jansi Dilematu, Kalidia through by people, Betty, through Same, through Kazame, Soma, Betro, Twira, Pit, through Jansi Pit. The by Lugitia Bachana, Kaleo Bachumle, Naba Lope Yamle, Hola, Nabe Koto Yamle, through Chitola, Nablo Lam, and our Jansi up here. Dine kalina luji ye ajansi mutu alo be chamaru ye ajansi da ga chamaru ye ni sin chamaru ye no want to us atwa chamaru ye personal atwa chamaru ajansi ga ajansi lai me chamaru ajansi de ya ga chamaru di area la be shi lai me hala chamaru papat le area la be shi lai me pyo mai so chamaru ajansi de ya ga ye to twa be ajansi tat de phaya chamaru twa ye shi ajansi be de phaya phit de Hallelujah. Amen. Mayse da chang di ma xie ni ko ma ma. Chuma ro ya twi kho ga le. Phaya kin twi thro chuma ro phaya twi se chin na. Chuma ro at ka ga chang chuma ro ga yi tu twa be twi de. Khna sa twa be twi de. Yi ni chuma ro ga dalaw be twi de. Da mae phaya kin ga tin wa lo ma twi se chin mu. Yi she twa twi se chin na phit de. Hallelujah. Amen. Phaya chang la de kha ma dilo be ma la ba ne. Di ma xie ne ni ko ma ne twi ba. Hallelujah. Chichi tui ba, chichi jama, ha taya ma, no, di ba kita tamari tui taya ma nga dilo kita tamapi laya me, ha nga taya ma dilo drum tia lu pi laya me, hallelujah me, taya ma nga media kaine lu nga pi laya me, hallelujah. Ini meisui apa je, elo tui ba, tu cua bama ma tui, ini elo mandi ba ne, ini tui pun ne piar ke lu si de, meisui, ini cuma ru etra tema tui kogu blue kaine besar, kau ne ya ko cuma ru ga replace lo bo luat. Tomorrow, tweak or Emma, Tomaruga, Lunni, Niama, Tomaruga, Payaya, Twin, tomorrow, Pian people, Luade. Ame, in a tomorrow at the Kaka time, Bahama, Twin, Kama, in a Lunni, Dali, Lunni, Kama, John Mohotari, Toto, to meet that. Then tomorrow, Payane, Sine, Yago, tomorrow, Twee, be much more people, Luata, Pibara. Hallelujah, Ame, that's how Missy Abitin, Piazza Lare Kama, the Churia Lalime, Ah Piaula Coque, Missy Abitin, Piazzi Mala Coque, Piao Pioba Guro, Tino Tama, Diludro Tweet Hare, Diludro Chansi Tare, Piarke, Alurin Yella, Mani Bula, Tomorrow, Piarkinel, Blumiobe, Line, Nipo Luate, Piarke Mataiuso, Erangam Tiro, Piarkin Titus on Ara Dreme, Salome. Amen. Elo mio chumaro piamima piyarkine chumaro. Sgaapio bolu atapjede.
ဖယားတကယ်အကြံစီကမြင့်တယ်ကျမတို့အကြံစီကနှိမ့်နေတဲ့ဒါကြောင့်ဖယားတကယ်အကြံစီနဲ့ကျမတို့ညီအောင်ကျမတို့ကဘာလဲကျမတို့ကညီဖို့ရင်အတွက်လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်ဒီမှာနောက်တစ်ခုကိုကျွန်မပြောပြချင်တယ်ဒီမှာရေးထားတဲ့အရာနောက်တစ်ခုကျွန်မเนาะဒီမှာရှေ့ညီကိုမောင်မတွေကိုကျွန်မပြောပြချင်တယ်နောက်ကိုကျွန်မတို့အကျင့်နေလဲမတူဘူးတဲ့ယင်းနေ့ဒီအရာကနံပါတ်1ဖြစ်တယ်ဗောနော်ကျွန်မတို့ယင်းနေ့ကျွန်မတို့ရဲ့ဒီအတွေးခေါ်တွေကိုကျွန်မတို့ဘယ်လိုမျိုးကင်တွယ်မလဲเนาะခဏတော့စာတန်လာထိတ်ပြီးအတွေးခေါ်ကျွန်မတို့ဘယ်လိုကင်တွယ်ဆိုအမြဲတမ်းခဏတော့ကျွန်မပြောတင်ရှုပ်ထွေးမှုကြုံနေတဲ့အခါမှာဖယားတကယ်အကျံစီနဲ့ပြန်ညှိပါအာတေးရဲ့အလိုကဒါဖယားတကယ်ကဒါဖြစ်ချင်တယ်ဒါဆိုမိတ်ဆွေဖယားတကယ်အလိုကိုယင်းနေ့ညှိပါကျမတတမှာလဲကျမကြုံဘူးတယ်နော်အဲ့ဒီအရာကျမပြောပြချင်တယ်ကျမတရနော်ကျမကကနေဒါတော်ဖို့ကြုံလာတယ်ကနေဒါတော်ဖို့ကြုံလာတော့ကျမအတော်နဲ့ကျမတို့ကဖိုင်တွဲထားတော့တော်ဖို့ကြုံလာတယ်အဲ့ဒီအချိန်မှာကျမထဲမှာအယမ်းစိတ်ရှုပ်ထွေးတယ်ဘာလဲဆိုရင်ဒီနေ့ကျမကနေဒါတော်ပြီးမှကျမပညာတွေတတ်ချင်တယ်ကျမအောင်မြင်တဲ့လူတယောက်ဖြစ်ချင်တယ်တစ်ဖက်မှာလဲကျမကအမှုတော်မှာပါဝင်နေတဲ့လူဖြစ်တော့ကျမအမှုတော်လဲဆောင်ချင်တယ်စိတ်နှခွားဖြစ်နေတယ်ဟုတ်လားအဲ့နဲ့ကျမလည်းဘလို့လို့ရမလဲမသိဘူးဘေးဟာကိုရွေးရမလဲမသိဘူးတော့ဒါကျမရဲ့ big challenge ဖြစ်တယ်ပြောမယ်ဆိုရင် decision လဲချရမယ့်အရာဖြစ်တယ်အဲ့ဒီအချိန်မှာကျမဖယားကိုမေးတယ်ဖယားတခင်ကျမရဲ့ agency ကဖယားအတွက်အမှုတော်ဆောင်ချင်တယ်တစ်ဖက်မှာလည်းကျမပညာတတ်တဲ့လူဖြစ်ချင်တယ်နိုင်ငံကြီးမှာနေပြီးမှတော့တကယ်ပဲနော်ဟိုကြွေဝတဲ့သူချမ်းသာတဲ့သူအောင်မြင်တဲ့သူလည်းဖြစ်ချင်တယ်အဲ့နဲ့ကျမဖယားကိုပြောတယ်ဖယားတခင်ကနေဒါတော်ရမလားမလေးရှားမှာနေရမလားကလေးမကနေတာတော့မလားမလေးရှားနေရမလားကျမထင်ပါယနေ့ဘာဖြစ်လဲကျမရဲ့အကြံစီနဲ့ဖယားအကြံစီကမတူဘူးလေဒါကြောင့်ကျမရဲ့အကြံစီကနှခွဖြစ်နေတဲ့အခါမှာဖယားတခင်ကိုကျမမေးတယ်ကိုတော့ကနေတာတော့ရမလားမလေးရှားမှာနေခဲ့ရမလားကျမဖယားကိုမေးတယ်ဖယားတခင်ကပြောတယ်ဆုံးဖြတ်ချက်ချပါနင်ငါ့အတွက်စိတ်ခံချင်တယ်ဆိုဒီမှာနေပြီဖယားအတွက်ဆက်ကပ်ယနေ့နင့်ဘဝတက်နေတိုးတက်ချင်စို့ကိုရွေးhallelujah အဲ့ဒါပဲကျမကဘာလုပ်လဲဆိုရင်ကျမဆုံးဖြတ်ချက်ချလိုက်တယ်ဟိုနိုင်ငံသွားတာလဲကောင်းပါတယ်ဒါပေမဲ့ကျမစဉ်းစားတယ်ငါငယ်တဲ့အချိန်ဖယားကိုငါရွေးဆိုင်မယ် hallelujah အာမင်ငါငယ်ငယ်ရွေးမှာဖယားအတွက်ငါတက်ရှင်လိုက်မယ် hallelujah အာမင်မိတ်ဆွေဒီကနေ့လဲတင့်ကိုကျမအားပေးချင်တယ်ယနေ့မိတ်ဆွေတင့်ရဲ့အကြံစီကတော့ပြောမယ်ပြောချင်တဲ့အရာကကျမတို့ကိုပိုင်ရဲ့အကြံစီကတည်တတ်တယ်ဖယားအကြံစီကအရင်ကြီးတာဖြစ်တယ်ဒါကြောင့်ကျမအပေးချင်တယ်အမြင်နဲ့တင့်ထဲမှာရှုပ်ထွေးခြင်းနဲ့အတွေးခေါ်ထဲမှာရှုပ်ထွေးခြင်းကြုံလိုက်ဖယားကိုမေးပြီးမှဖယားနဲ့လိုင်းညှိပါဖယားနဲ့လိုင်းညှိပြီးဖယားကိုဦးစားပေးရွေးချယ်ပါတချို့ကပြောတယ်ငါတက်ကြီးမှဖယားနောက်လိုက်မယ်အခုငါငယ်သေးငါကြိုက်တယ်မဟုတ်ဘူးနော်ဟာလေလုယာကျမပြောတယ်ကျမငယ်တဲ့အချိန်မှာဖယားအတွက်ဆက်ကပ်မယ်နော်ပို့ပြီးမှခွန်အားရှိတော့ပို့လောက်နိုင်တဲ့အချိန်မှာဖယားအတွက်ငါတက်ရှင်မယ်ဟာလေလုယာအဲ့ကြောင့်ဖယားကကျမကိုသုံးတာဖြစ်တယ်အာမင်မေစေတင်းကိုလည်းဖျားရခဲ့အသုံးပြုချင်ဖျားနဲ့ဆိုင်တဲ့ရကိုရွေးပါအာမင်ဟာလေလုယာအာမင်မေစေယေရှေကမေစေကျမတို့ကတခါခါကျမတို့စဉ်းစားတဲ့အရာရေတိုပဲသွေးတတ်တာလေဖျားကကျမတို့ရဲ့ယေရှေအမြဲအကျံစီရှိတာဖြစ်တယ်ဒါကြောင့်ကျမရွေးချယ်တဲ့ဖျားနဲ့ဆိုင်တဲ့ရကိုကျမရွေးချယ်လိုက်တဲ့အခါမှာကျမရဲ့တတ်တာကဖျားကယေရှေကျမအတွက်ပလန်လုပ်ပေးထားတာဖြစ်တယ်အာမင်ဒါကြောင့်ကျမဒီမှာရှေ့ညကိုမှအားပေးချင်တင်းရအတွေးခေါ်ထဲမှာယင်းနဲ့ရှုပ်ထွေးမှုကြုံလာဘလို့မျိုးကင်တွေရမလဲဆိုဖျားနဲ့ဒီနေ့ညပြီးမှဖယားတကယ်အလိုတော်ကိုဦးစားပေးရွေးချယ်ပါအာမင်တင်နာချင်အောင်နာချင်ရလိမ့်မယ်ဒါမဲ့အဲ့ဒီအနာကိုလည်းဖယားတကယ်တင့်ကိုပြန်ကြက်အောင်ဖျားကုတာပေးမှဖြစ်တယ်ယောတရဲ့အသက်တာထဲမှာလည်းအဲ့လိုပဲ तू ကြုံရတဲ့အနာ तू နှစ်ပေါင်း73နှစ်လုံး तू ကြုံခံခဲ့ရတယ်ဒါမဲ့ तू အဲ့ဒီ73နှစ်ပြီးသွားတဲ့အခါမှာဖယားတကယ်သူ့ကိုတတ်တာရတဲ့ခွင့်ပေးတာဖြစ်တယ် hallelujah အာမင်မိတ်ဆွေဒါကြောင့်အပိတ်ချင်တယ်ဖယားကိုတင်ရွေးပါအာမင်။ Okay, နောက်တစ်ခုကိုကျမသွားစီခြင်းနဲ့အဲ့ဒီတစ်ခုလည်းကျမအရေးကြီးတဲ့အရာဖြစ်တယ်ကျမပြောပြခြင်းနဲ့အဲနောက်တစ်ခုကျမတို့နိပေအခန်းကြီး3အငယ်လေးနိပေအခန်းကြီး3အငယ်လေးကိုကျမတို့သူကအဲကျမစမ်းစာရှေ့စမ်းစာဖတ်ရအောင်เนาะကျမတို့စာအုပ်ထဲမှာကျမတို့သူကဖတ်လို့ရတာဖြစ်တယ်နိပေအခန်းကြီး3အငယ်လေးနိပေအခန်းကြီးတဲ့အငယ်လေးကိုကျမတို့ကဖတ်ရအောင်တင်းနေတော့ထိုတို့တော်အားဖြင့်အလွန်ကြီးမြတ်၍အဖိုးထိုက်တော်ဂတိများကိုငါတို့၌အပ်ပေးတော်မူပြီးအကြောင်းမူကားထိုဂတိတော်များကိုအမိပြု၍သင်တို့သည်လောကီတတ်မှတ်ခြင်းအညစ်အကြေးနှင့်ကင်းလွတ်သည်ဖြင့်ဖျားဂတိကိုဆက်ဆံရတော်သူဖြစ်မိအကြောင်းပေသည်โอเคဒီကျမ်းစာကနော်အရန်ကောင်းတဲ့ကျမ်းစာဖြစ်တယ်ဒီမှာကျမပြောပြသွားခြင်းနဲ့ထိုတို့တော်အားဖြင့်တဲ့နော်ဒီနေ့သူတို့တော့အဖြစ်တဲ့အလွန်ကြီးမြတ်၍အဖိုးထိုက်တော်ဂတိများကိုငါတို့၌အပ်ပေးတော်မူပြီတဲ့ဒီနေရာမှာရေးထားတယ်
ဖယားတခင်ကိုယုံကြည်တဲ့ဖယားသားသမီးတို့ဖယားတခင်ကဂတိပေးထားတယ်အဲ့ဒါကဘာလဲခါနန်ပြည်ရဲ့ကောင်းစားခြင်းခါနန်ပြည်ရဲ့အောင်မြင်ခြင်းခါနန်ပြည်ရဲ့ကျွေးဝခြင်းဟာလေလုယာအာမင်ဖယားတခင်ကကျမတို့ကိုဂတိပေးထားပြီအာမင်ဖယားကကျမတို့ကိုပေးထားပြီကျမတို့ကကောင်းစားမယ်သူဖြစ်တယ်ကျမတို့ကမင်းစည်းစိမ်ရှေ့ယေဘရဟိမျိုးဖြစ်တယ်ရှင်ဘီအမျိုးတွေဖြစ်တယ်ဟာလေလုယာအာမင်ဒီမှာပြောထားတယ်ပေးပြီတဲ့အကြောင်းမူကားတဲ့ထိုဂတိတော်များကိုအမိပြု၍တဲ့တေချာချမ်းစာကိုဖတ်နော်ဒုတိယပိုင်းပါရေးတာထိုဂတိတော်များကိုအမိပြု၍တင်တော့ဒီတဲ့လောကီတတ်မှတ်ခြင်းအညစ်အကြေးနဲ့ကင်းလွတ်တဲ့ဖြစ်ဖယားရဲ့ဂတိတော်ကိုဆက်ဆံရတော့သူဖြစ်မိအကြောင်းဒီတဲ့ဒီနေရာမှာရေးထားတဲ့ညာကယနေ့ဖယားတကယ်ကျွန်တော်တို့ကောင်းချီးပေးမယ်အဲ့လောက်ပဲမဟုတ်ဘူးနော်ဖယားတကယ်တင့်ကိုကောင်းချီးပေးမယ်ဒါမဲ့တင်ကဘာလို့ရမလဲလောကီအညစ်အကြေးလောကအရာကိုတင်လက်လွတ်ဖို့လိုတယ်တချို့ကကောင်းကြီးရမယ်ကောင်းကြီးရမယ်ယနေ့မိတ်ဆွေကျွန်တော်တို့တတတာထဲမှာလေယနေ့ကောင်းကြီးရမှာမှန်ပါတယ်ဒါမဲ့ကျွန်တော်တို့တတတာထဲမှာယနေ့ဖျားတကယ်မနစ်တက်တဲ့အရာတွေကိုကျွန်တော်တို့ဆွန့်လွတ်ရဖို့လိုအပ်တာဖြစ်တယ်ဟာလေလုယာအဲ့ဒါနဲ့ပတ်သက်ပြီးကျွန်မဘေးအရာကိုကျွန်မဥပမာပြောပြချင်ဆိုရင်ကျွန်တော်တို့ယောရှုနဲ့ကာလက်ယောရှုနဲ့ကာလက်ကခါနန်ပြည်ကိုဝန်ခံနေနော်ကောင်းစားခြင်းကြွေဝချင်းကိုဝန်ခံနေမှာသူတို့ဘာကိုတိုက်ရလဲဆိုရင်ယေရီခိုတံတားကိုသူတို့ယေရီခိုမြို့ကိုသူတို့ကဖြိုဖျက်ရတာဖြစ်တယ်ဟုတ်လားအားလုံးတည်ရနော်အချမ်းစာဖတ်ပြဖို့လိုအလားအမ်ကျွန်မကိုကြည်နေကြတယ်ဆိုတော့နည်းဖတ်ပြလိုက်ပါမယ်ဘာဖြစ်အမ်ဖတ်ပြရနော်နည်းနည်းတော့နားလိုက်တော့မပေါ်လीနော်အဲ့ဆိုတော့ကျွန်မတို့ယောရှုမဆာခန်းကြီး6ကိုကျွန်မတို့ကြည်ရအောင်ကျမ်းစာကိုရှိရလို့ပြီပေါ့နော်โอเคကျမတို့ယောရှုကျမ်းမတ်စာအခန်းကြီး6အငယ်1ကနေကျမနည်းနည်းဖတ်ပြချင်တာဖြစ်ပါတယ်။နော်ငါးအထိကျမအတူဖတ်ပြချင်တယ်ပေါ့နော်။ထိုအခါဣတရလအမျိုးသားတို့ကြောင့်ယေရီခိုမြို့တည်ကြက်တဲစွာပိတ်ထားလျက်ရှိ၍ထွက်တော်သူဝင်တော်သူတစ်စုံတစ်ယောက်မျှမရှိတည်နည်းအညီထာဝရဘုရားကကြည့်ရှုလောယေရီခိုမြို့ယေရီခိုမင်းကြီးနှင့်တကွခွန်အားကြီးတို့စစ်တူရဲတို့ကိုတင့်လက်၌ငါအပ်လေပြီတို့ဖြစ်၍မြို့ကိုလဲပက်ရကြမည်ဣတရလစစ်တူရဲအပေါင်းတို့သည်6ရက်ပတ်လုံးလဲပက်ခြင်းအမှုကိုပြုရကြမည်ယေဘရဟိတ်9ယောက်တို့သည်တစ်တာတော်ရှိမှယုဘလတပိုးခုနှလုံးကိုဆောင်ရကြမည်တတမနေ့၌ခုနှစ်ချိန်တိုင်အောင်မြို့ကိုလဲပက်၍ယေဘရဟိတ်တို့သည်တပိုးကိုမှုတ်ကြရမည်ယုဘလတပိုးကိုရှေတော့အတန်နဲ့မှုတ်၍တပိုးတန်ကိုကြားလင်လူအပေါင်းတို့သည်ကြေတော့အတန်နဲ့ကျွေးကြော်၍မြို့ရိုးသည်အကုန်အစင်ပြိုလဲရမည်ထိုအခါလူများတို့သည်တဲ့တဲ့တက်ရကြမည်ဟုယောရှုအားမိန့်တော်မူ၏ဟာလေလုယာအာမင်ဒီနေရာမှာဘာတွေ့ရလဲဆိုရင်ဖယားတခင်ကယင်းနေ့ယောရှုကိုဂတိပေးတယ်ခါနန်ပြည်ကမင်းကိုပေးပြီပြောကြအောင်ငါဟာခါနန်ပြည်ကိုပိုင်စားမဲ့သူဖြစ်တယ်ဟာလေလုယာမိတ်ဆွေတင်ကခါနန်ပြည်အကောင်းကြီးကိုတင်ခံစားရမဲ့သူဖြစ်တယ်ဒါပေမဲ့လေအရေးကြီးတဲ့အရာကလေဒီညမှာကျန်းစာမှာရေးထားနော်တချို့ကပြောတယ်ကိုရောဖျားเจ้าမှာတော့အော်တယ်လေဘီလီယံနာဖြစ်မဲ့ထရီလီယံနာဖြစ်မဲ့ဖျားเจ้าမှာကျွန်တော်ကောင်းစားရင်ဒါမဲ့ကျွန်တော်ကအခုချိန်ထိဘာဖြစ်လာခမတိုးရည်လေအခုချိန်ထိကျွန်တော်ကဘာမှမဖြစ်သေးရလဲမိကုန်းနေရှိတယ်အဲထဲမှာရှိလားလက်ထောင်ရှိလားရှိတယ်အားလုံးရှိတယ်မဟန်ဟန်ဆောင်ပဲနေနေတာအားလုံးကရှိတယ်ဟုတ်လားဟုတ်လားဆီယမတွေကတော့ကောင်းစားပြီးကျွန်တော်တို့ကဘာမှမဖြစ်လာသေးဘာဖြစ်လို့လဲကိုရောဟုတ်လားမိတ်ဆွေအားပေးခြင်းနဲ့ခါနန်ပြည်ရဲ့ကောင်းစားခြင်းကိုကျမတို့ဝင်စားခြင်းတော့ကျမတို့အတ္တတဲမှာယေရီခိုမြို့တော့ကျမတို့တိုက်ဖို့လိုတယ်အာမင်ယေရီခိုမြို့ရုပ်ကိုကျမတို့မတိုက်ဘူးဆိုရင်ယနေ့ကျမတို့ခါနန်ပြည်ကိုဝင်စားလို့မရအောင်ဒါကြောင့်ကျမဒီနေ့မှာဒီရာကိုဒီပြောပြချင်လူတော်များများကလည်းကျမတို့အောင်မြင်တဲ့ဘဝကိုလိုချင်တယ်ကောင်းစားတဲ့ဘဝကိုလိုချင်တယ်ဖယားခင်ဗိတ်တိတ်တဲ့ဘဝကိုလိုချင်ဒါပေမဲ့ကျမတို့ရဲ့အတွေးခေါ်ကိုကျမတို့ဘတော်မှမပြောင်းရင်ကျမတို့ဘလို့မှမကောင်းစားနိုင်ကျမတို့ရဲ့အတွေးခေါ်ကိုချိန်လို့ဖို့လိုအပ်တယ်ဟာလေလုယာအာမင်ဒီနေ့မှာယေရီခိုဆိုတာကဘာကိုပုံဆောင်လဲသိလားယေရီခိုကလေအမြင့်ပေါင်းကဘလောက်မြင့်လဲဆိုရင်အမြင့်ဒီယေရီခိုကဒီသူ့ရဲ့မြို့ရုပ်တရားက73ပေမြင့်တယ်ပြောမယ့်ဆိုရင်ကျမတို့တော်မှာအခု9ပေကျော်ပေါ့နော်9ပေကျော်လားဟုတ်ပါတယ်နော်9ပေကျော်အဲ့ဆိုတော့ယေရီခိုက73ပေကျော်လေဆိုတော့ကျမတို့နှစ်ပြန်လောက်မြင့်တယ်ဟုတ်လားပြီးတော့ယေရီခိုကအရန်ကျေတဲ့မြို့တော်မဟုတ်အေကနဲ့တွက်မယ်ဆိုရင် 8.5 အေကပဲရှိတယ်မြို့ကအရန်ကြီးတဲ့မြို့တော်မဟုတ်ဒါကြောင့်မို့ဣသရေလမြို့တွေကတည့်မှတစ်ခါပြတ်ပြီး9ထဲမှာ9ခါပတ်နိုင်တာလေအဲ့တော့အဲ့ဒီမျိုးအဲဒီယေရီခိုမြို့ရဲ့သူ့ရဲ့အတိုင်းထွာပေါ့နော်ပြီးတော့ယေရီခိုမြို့ကဒီနေ့သူစောက်ထားတဲ့ဒီမြို့ရိုးအားလုံးကလည်းကြောင်နဲ့ပဲစောက်ထားတာဖြစ်တယ်ကြောင်နဲ့စောက်ထားပြောမလို့ဆိုအယမ်းခိုင်ခက်နဲ့အယမ်းမြင့်နဲ့အယမ်းစီကားတဲ့မြို့ဖြစ်ပါတယ်
ယေရိခေါမြို့ကိုအဲ့ဒီယေရိခေါမြို့ကဘဒုကိုပုံဆောင်နေဆိုကျမတို့ရဲ့အသက်တာအထဲမှာရှိတဲ့မာကျောနေတဲ့အရာနှလုံးသားအတွေးခေါ်ပြောနေတာဖြစ်တယ်မိတ်ဆွေတခါခါကြိုက်ဖယားတကယ်ကျမတို့ကောင်းကြီးပေးခြင်းတယ်ဒါပေမဲ့ကျမတို့ရဲ့နှလုံးသားမပြောင်းလဲဖယားတကယ်အသင်ကိုမြင့်မြတ်တဲ့ဘုရားနောက်ထပ်တစ်ဆင့်ကိုတက်လန်းစေခြင်းတယ်ဒါပေမဲ့ကျမတို့ရဲ့အတွေးခေါ်ကဟို your style ဖြစ်နေသေးတယ်ကျမတို့ရဲ့အတွေးခေါ်ကဟုတ်လားကျမတို့ဟိုလုံးလောက်ကိုကအတွေးခေါ်တိုင်းပဲဖြစ်နေသေးတယ်ဆိုရင်ယေရိခေါမြို့ကိုကျမတို့မကြော်မချင်းခါနန်ပြည်ကိုဝင်လို့မရအောင်ခါနန်ပြည်ကိုဘာဖြစ်လို့ကျမတို့ဖယားတကယ်ချစ်ချင်းမပေးတာလဲယေရိခေါကရင်ဖြက်ခိုင်းတာဆိုအဲ့ဒီရေတော်ခေါ်ကပြောမယ်ဆိုကျမတို့ရဲ့မာကျောနေတဲ့နှလုံးသားအတွေးခေါ်ကျမတို့ရဲ့စိတ်နေတဲ့ဘောထားကိုပုံဆောင်နေတာဖြစ်တယ်ဒီအရာကိုကြော်မှကောင်းစားတဲ့ဘောကကျမတို့ရောက်မှာဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီမျိုးရိုးကိုကျမတို့နှလုံးသားထဲမှာဒီနေ့ဖြိုဖို့လိုအပ်တယ်ကျမ23ရက်အစာရှောင်တဲ့အချိန်မှာအဲ့ဒီ23ရက်အစာရှောင်ပြီးတော့အခုတော့ကျမတို့ရက်ရှည်ရှောင်နေတာဗောလေနော်ဒါပေမဲ့အဲ့ဒီ23ရက်ဆုတောင်းခွင့်ဆက်ဆုတောင်းပြီးတဲ့နေ့မှာလေမနေ့မှကျမဖခင်ကိုဆုတောင်းတဲ့အချိန်မှာဖခင်ကကျမကိုပြတယ်အဲ့ဒီရေတို့ခေါမျိုးရပြူသွားတယ်အတင်းတို့အတင်းသားတွေမိတ်ဆွေဒီကနေ့ကျမဒီ message ကိုအတင်းကိုပေးချင်တယ်ဒီနေ့အတင်းနှလုံးသားတွေမှာဖခင်ကဒီနေ့ဘာပေးအရာကတဲ့ရေရခေါဖြစ်နေလဲမာနာကတဲ့ရေရခေါဖြစ်နေလားဒီနေ့စကားနာမထောင်ချင်းကရေရခေါဖြစ်နေလားဒီနေ့တင်းရဲ့မနှိမ်ချချင်းကရေရခေါဖြစ်နေလားတင်းရဲ့နော်ကက်စီနဲချင်းကရေရခေါဖြစ်နေလားဖယားနဲ့ပတ်သက်တာဦးစားမပေးချင်းကရေရခေါဖြစ်နေလားဒီနေ့ဖယားနဲ့ပတ်သက်ပြီးမတွေးသက်တာတွေကရေရခေါဖြစ်နေလားဖယားနဲ့ပတ်သက်ပြီးတင်းအထဲမှာပြင်းပြတဲ့စိတ်မရှိတဲ့အရာတွေကရေရခေါဖြစ်နေလားဒီနေ့ဒီရာလုံးဒီနေ့ဖြိုဖျက်ဖို့ဖယားလိုရှိတယ်Hallelujah, Amen. Hallelujah, Amen. ဖယားကပြောရင်ဒီသင်အားနဲ့ချအားလို့ဖယားကဖြိုချခြင်းနဲ့ Hallelujah, သင်အားနဲ့ချင်းတည်းဆုံးရှုံးခြင်းအားလို့ဖယားကဖြိုချခြင်းနဲ့ Hallelujah, လူရဲမြေမှာသင်အားနဲ့တဲ့မြေမှာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဒီနေ့အဲ့ဒီအရာအားလို့ဖယားကဖြိုဖျက်ပေးမယ်ဒီနေ့ tomorrow you will need me hallelujah မိတ်ဆွေဒီကနေ့တင်းကိုလူတွေအပ်ဒီမှာ team team မြင်သေးတဲ့ကြည့်ပေးမယ်လေဒီနေ့နှစ်ဖြန်နေမှာသင်ဟာကျွန်တော်ကိုလိုအပ်တဲ့လူဖြစ်လာလိမ့်မယ်Hallelujah ကျွေးကြပါဝန်ခံပါမိတ်ဆွေဒီနေ့တဲ့လို့ရှင်ကတင်းကိုမနောမထိမမြင်ဆက်ဆက်လိုက်မယ်ဒီနေ့တစ်ထိပ်ပြောလိုက်ပါနှစ်ဖြန်တင်းငါ့ကိုလိုရှိလိုက်မယ် Hallelujah ယေရိခေါမြို့ပြိုတဲ့အခါမှာကျမတို့ကခါနန်ပြည်ထဲမှာကောင်းစားခြင်းကျွေးဝါခြင်းကိုရမယ်သူဖြစ်တယ် Hallelujah အာမင်ဒါကြောင့်မိတ်ဆွေတဲ့ယေရိခေါတွေကဘာတွေလဲဖခင်နဲ့ပတ်သက်ပြီးမှတဲ့ယေရိခေါတွေကဘာတွေဒီအရာကိုကျမတို့ဒီနေ့မှာဖြိုဖျက်ဖို့ဖခင်လိုရှိတာဖြစ်တယ်ယေရိခေါမြို့ကိုဖြိုဖျက်ရမယ့်အချိန်မှာဒီနေ့ယောရှုကိုဖျားရခင်ကယနေ့ technique ပေးတယ်။ယနေ့မိတ်ဆွေဖျားရခင်ပြောရယောရှုမမင်းကိုယေရိခေါမြို့ကပေးပြီးဆိုလို့ပြောတဲ့အခါမှာယနေ့ယောရှုရဲ့အမြင်မှာကတော့ဘာလဲ။ဣသရာလူမျိုးတွေရဲ့အမြင်မှာတော့ဟာတလောက်ကြီးတဲ့နော်ဟိုမျိုးရိုးကြီးငါတို့ဘလို့တိုက်မှာလဲ။တခါခါတင်ကိုကိုမေးဘူးလားမသိငါဘာဖြစ်လို့ဆူတောင်းတာရံပြင်းတာလဲ။ငါဘာဖြစ်လို့ကြမ်းစာမဖတ်ချင်တာဒါတင့်ယေရိခေါနော်။မိတ်ဆွေဒါတင့်ယေရိခေါတကယ်ဆိုတရားဖျားထဲမှာတရားပျော်ရမှာလေဆူတောင်းတဲ့အရာကိုကျန်းစာဖတ်တဲ့အရာကိုပျော်ရမှာလေချစ်ရမှာလေတချို့ကဖျားချောင်းလာဖို့ဆိုအမလေးသူဆွဲခေါ်ရတာမနဲ့ဟုတ်လားသူကိုဘာကျွေးမယ်ညာကျွေးမယ်ဆိုလဲ attraction မရှိဘူးအဲ့ဒါတင့်ရေတော့ခေါ်တယ်ဖျားနဲ့ပတ်သက်ပြီးစိတ်ဝင်စားကျန်းစာဖတ်ခြင်းဆူမတောင်းခြင်းဖျားချောင်းမလာခြင်းအားရဲ့သားနဲ့အိမ်မှာပဲနေတဲ့အဖွဲတွေဒါတင့်ရဲ့ရေတော့ခေါ်တယ်အဲ့ဒီအရာကိုမပျော်မရတရားကောင်းချီးမရနေတာ hallelujah အာမင်မိတ်ဆွေပြောင်းလဲချိန်တန်နေပြီအာမင်ပြောချင်တာတော့တို့ရေပြောင်းလဲမယ်လို့ပြောပြီးမှမိတ်ဆွေဖျားကြောင်းတော့မရောက်လာဆိုမိတ်ဆွေသားတင်တင့်ရေတို့ခေါ်တယ်မိတ်ဆွေတင့်ရေခေါ်တင်တိုက်ဖို့လိုတယ်အာမင်တင့်ရေခေါ်တင်မတိုက်ဘူးလားတိုက်ပေးမယ်ဘူးမလားမတိုက်ဘူးဒီနေ့ကိုဝင်စားဖို့ကိုတိုက်ရမှာယောရှုရဲ့သူ့ရဲ့ဖွဲ့ရအောင်ကသူတို့ဝင်စားရမယ်ပြီသူတို့အားလုံးပတ်ရတယ်ကလေးနဲ့လူကြီးအကုန်ပတ်အာမင်ကလေးတွေလည်းချီပါစေပိတ်ဟာလေလုယာအာမင်အာမင်တခါကကျမတို့ယေရိခေါကိုကျမတို့မဖြိုချင်ဘူးခါနန်ပြည်တော့သွားချင်တယ်စားချင်တယ်မလုံးနဲ့လေအလောက်ထိတော့အလောက်ထိမလွယ်ဘူးဘယ်ရမှအာမင်ဂျေဆုတော်ဘယ်အခမဲ့ရတာကျင်းနေရအောင်တိုက်ပြီးသွားရတာအာမင်မိတ်ဆွေကျမတို့မြန်မာစကားအခုဆိုရန်ပြောတယ်နော်တိုက်ပွဲရှိအောင်ပွဲရှိတယ်မိတ်ဆွေဝိညာဉ်ရမလဲတင်တိုက်ပွဲရှိအောင်ပွဲရှိတယ်ဟာလေလုယာအာမင်မိတ်ဆွေတင်အောင်မြင်တဲ့ချင်းနဲ့ကောင်းစားတဲ့ဘုရားရချင်းအဲ့ဒီယေရိခေါမြို့ဖြိုဖျက်ဖို့လိုအပ်တယ်တင်းရဲ့ယေရိခေါတင်းဖြိုပါအာမင်တင်မလောက်ချင်တဲ့ယောက်ကိုလောက်ပါအာမင်တခါခါကျမတို့ကျမ်းစာမဖတ်ချင်မဖတ်ချင်မဖတ်ချင်အဲ့လိုမျိုးပဲမနေနဲ့လေဟာလေလုယာမဖတ်ချင်လည်းဖတ်ရမယ်ဆုံးဖြတ်ချက်နဲ့တွားရမယ်
ဲ့ဒါအတည့်ရေတော့တင်ဖြိုနေခြင်းဖြစ်တယ်ဖြိုတဲ့အခါမှာတခါလေးတော့ဖြိုလို့မရအောင်အချိန်ချင်းဖြိုရတာဖြစ်တယ်ဘုရားရှင်ကပြောတယ်ယောရှုမင်းဖွဲ့ရအောင်ယနေ့ယေရီခိုမြို့ကိုပတ်ရမယ်ယေရီခိုမြို့က 8.5 acre ရှိတယ်နော်အဲ့ဒီအကကိုပတ်ရမယ်တရက်တစ်ချိန်ပတ်ရမယ်တကယ်တော့ဖခင်တရက်ပဲပတ်ပြီးမှနိုင်ပြီလို့ရတာဘာကြောင့်6ခါပတ်ခိုင်းတာလဲ9တရက်မှာ9ချိန်ပတ်ခိုင်းတယ်ဒါကျွန်တော်တို့ခံနိုင်ရုံဘုရားတကယ်စစ်နေတာလူတော်များခံနိုင်ရင်မရှိ resistance မကောင်းမိတ်ဆွေကျွန်တော်တို့အသင်းတော်အမေရိကန် church တွားမှာဖြစ်တယ် hallelujah amen ဒါကြောင့်ကျွန်တော်တို့ဘုရားကအခု10နှစ်14နှစ်သွင်းမှာဘုရားကကျွန်တော်တို့ခံနိုင်ရင်ရှိဖို့ cell leader တွေ train နေတာ member တွေကိုဘုရားကငါအသင်းကို train နေတာမေကာချက်စတော့ပေါ်နေအလောက်တိမလွယ်ဘူးအခုဆဲလီတာဖြစ်တယ်လို့အဲ့လိုလိုက်နေလို့အများကြီးပဲအဲ့ဒါတော့ရန်လို့ရတာမဟုတ်တပတ်တည်းဟုံးဆဲတက်တာနဲ့ဖျားချောင်းတက်ဖို့ပဲပြောလိုက်ပီလီယနာပီလီယနာ no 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 အလောက်တော့မလွယ်ဘူးမိတ်ဆွေကျမစိန်ခေါ်ပါရစေမိတ်ဆွေတိမ်ပေါ်တိတက်ချင်တယ်လို့လိုက်ခဲ့ hallelujah.အမေမိတ်ဆွေယနေ့အစ်ထရလူမျိုးတွေဖျားခင်ကခါနာပီကိုဝင်စားဖို့6ရက်ပတ်လုံးအဲ့ဒီရှေ့ကကြိုကိုပတ်ရတာဖြစ်တယ်မိတ်ဆွေဒီဖျားချောင်းတကွင်းကိုပတ်ကြည့်လိုက်လေလွယ်မယ်ထင်လားမလွယ်ဘူးဟိုဖွဲ့တွေဘလို့ပတ်လဲမသိဘူးနဲ့စွဲရင်ထပတ်တာညာအထိပဲဒီဖျားခင်က6ချိန်တိုင်းတိုင်းနော်6ရက်နေ့ထိက6ချိန်တရက်တစ်ချိန်ပေါ့6ရက်ပတ်ခိုင်းတယ်အဲ့ဒါကလေနေ့တိုင်းပတ်ရတာဖြစ်တယ်ပတ်တဲ့ချိန်မှာဖျားပြောထားတယ် Don't speak စကားမပြောရအောင်ပစပိတ်ပြီးပတ်ရမယ်အဲ့လိုဘာဖြစ်လို့ဖခင်ကပစပိတ်ခိုင်းတာလဲဆိုပစပိတ်ဖို့လို့ရတယ်ဘာကြောင့်ပစပိတ်ခိုင်းလဲဆိုမိတ်ဆွေကျမတို့ရဲ့တတ်တာထဲမှာလေကိုလုံနိုင်အရန်ပြောတတ်တယ်ကျမပါပါဝင်မော့ဟုတ်လားအလုံးကတော့ကိုလုံပြီးဆိုအရန်ပြောတာလေဟာငါတန်းငါချက်ထားတာဟုတ်လားငါဒါလုံထားတာဟာဒီပုံကြီးကြီးငါရိုက်ထားရန်လာတွေ့လားအမ် you know ဖခင်ကအားမကြောက်ဖခင်ကသူလုံပေးတယ်ဆိုတော့ကျမတို့ဝင်ခံခိုင်းစေချင်တာHallelujah. အမေပစပ်ပိမာယနေ့ဘာလို့ရမလဲဆိုရင်အဲ့ဒီနော်ပြောမစရာရေခေါပတ်ခိုင်းတယ်။ကြည့်ပါဘယ်ဖက်ကကျန်းစာထဲမှာနှခါပြောထားတယ်။ယနေ့ပစက်ကိုပိတ်ပြီးမှတဲ့နော်ပြောမစရာတိတ်ဆိတ်စွာဖျားကောင်းမြတ်ကြောင်းကိုစင်ချင်ပါတဲ့။ပစက်ကိုပိတ်ပြီးမှတိတ်ဆိတ်စွာဖျားရခင်နဲ့အနာယူပါတဲ့။ပြောချင်တဲ့တဘောကပါလေကျွန်တော်ပစက်ပိတ်ပြီးမှဖျားကောင်းမြတ်ကြောင်းကိုတွေးဖို့လိုတယ်။ဧဒရလူမျိုးတွေကယနေ့အဲ့ဒီယေရီခိုပတ်တဲ့အခါမှာယောရှုနဲ့အဖွဲ့တွေပေါ့နော်ပတ်တဲ့အခါမှာသူတို့ပစက်ပိတ်ပတ်ရတယ်ဖျားခင်ကဒီမျိုးရုပ်ဖြိုပေးမှဖြစ်တယ်ဖျားခင်ကပင်လယ်နီကိုခွဲခဲ့တယ်ဖျားခင်ဖြစ်တယ်ဖျားခင်ကမိုးတိမ်ကနေငါတို့ကိုကျွေးတယ်ဖျားခင်ဖြစ်တယ်ဖျားခင်ကငါတို့ကိုအမြဲတမ်းထောက်ပံ့တယ်ဖျားခင်ဖြစ်တယ်ဖျားခင်ကချိန်တိုင်းမှာငါတို့နဲ့အတူရှိတယ်ဖျားခင်ဖြစ်တယ်ယနေ့ကြီးရနဲ့ငါတို့အစာကျွေးတယ်ဒီရောက်ကို memorize လုပ်ခိုင်းတာဒါကိုမြင်များတွေးခိုင်းတာဖြစ်တယ်မိတ်ဆွေဒီကနေ့တင်တဲ့ကျွန်တော်တို့တာထဲမှာအဲ့ဒီရောက်ကိုတွေးရမယ်ကြည့်ပါ၆ပတ်ပတ်တဲ့အခါမှာလေဘာကြောင့်ပစဖျားကနောက်တက်တစ်ချက်နေတဲ့ပစက်ကိုပိတ်ခိုင်းတာလဲဆိုအဲ့ဒီရေခေါ်ဟာခါနန်ပြည်ရဲ့ခံတက်ဖြစ်တယ်ခံတက်ခံတက်ဆိုတာကပြောမယ်ဆိုရင်စစ်တိုက်တဲ့နေရာမှာအရေးကြီးတဲ့အချက်ချနေရာဖြစ်တယ်ကျွန်တော်တို့စကားတော့ပြောရင်ယင်းနဲ့အဲ့ဒီရေခေါ်မှာရှိတဲ့သူတွေကယင်းနဲ့နော်ဣဒရာလူမျိုးတွေကိုစစ်တိုက်မှာဘာဖြစ်လို့လဲဆိုရင်ယင်းနဲ့သူတို့မျိုးကိုလာတိမ်မဲ့သူဖြစ်တဲ့ကြောင့်သူတို့ကကြောက်နေတာစကားရတယ်ကြောင်နေတဲ့ကြောင့်မလို့လာပြီးမှသာအတန်ထွက်တယ်လားတိုက်တယ်ဆိုသူတို့ကထက်စီကနေတိုက်မှာမိတ်ဆွေအပေါ်ကနေဘုံကျဲနေအပေါက်ကနေတနက်ပြစ်တာဘယ်ဟာအာတာလဲအပေါ်ကနေအားလုံးတည်ရနော်ကျမတို့မြန်မာနိုင်ငံမှာအချိန်နေကြည့်အားလုံးတည်တယ်ဟုတ်လားမလားဟုတ်လားဒါကြောင့်ပစပိတ်ဖို့လိုတယ်နော်တည်င်းနေရှောက်တင်လို့မရအောင်ဟုတ်လားမလားအဲ့ဆိုကျမဘာကိုပြပဲဖယားတခင်ကအယံကိုနီးပြူဟာကြားတယ်ဖယားတခင်ဖြစ်တယ်ညပစပိတ်တဲ့ပစပိတ်ပြီးဘာဖြစ်လဲအဲ့ဒီရေရခေါ်ကိုပတ်ခိုင်းတာပစက်ပိတ်ခိုင်းတာဖြစ်တယ်ပစက်ပိတ်တဲ့အခါမှာရန်သူတွေကမသိဘူးသူတို့နားမှာရှိလို့ရှိမှမသိဘူးဖယားတကယ်လုံးလုံးနေတာဖြစ်တယ်ဒီကနေ့တင်တဲ့ကျမတို့အသက်တာထဲမှာလဲယနေ့ကျမတို့ယနေ့ဝိညာဉ်တိုက်ပွဲလုပ်တဲ့အခါမှာယနေ့ကျမတို့အတွေးခေါ်မှာစာဒမနဲ့ရေချေကုတ်စကလုပ်တဲ့မှာများများဖယားကောင်းမြတ်ကြောင့်ကိုတွေးပါများများဖယားကောင်းမြတ်ကြောင့်စဉ်းစားပါအဲ့ဒီຢာကတင်ပါလုံးနေရလဲမမြင်ရတဲ့နေပင်မှာတင်ဝိညာဉ်တိုက်ပွဲလုပ်နေတာဖြစ်တယ်Hallelujah. Amen. ဒီနေ့ဖျားကောင်းမြတ်ကြောင့်တင်မများတွေးတဲ့အရာကဒီနေ့ခဏတော့ Israel လူမျိုးတွေယောရှုနဲ့အဖွဲ့ဝင်တွေကယေရီခေါကိုပတ်နေတယ်လို့ပဲဖြစ်တယ်။အကယ်လို့များတာစကားတော့ပြောပြီးအပေါ်ကခံတက်ကဒီလိုပဲထောင်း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 ပြီးသွားရင် Israel ရှုံးသွားမှာဒါပေမဲ့ဖျားတခင်ကတည်တယ်။သူ့လူတွေကလက်နဲ့မလောက်ဘူး။သူ့သားသမီးစီမှာလက်နဲ့မရှိဘူး။ဟုတ်လား။သူ့သားသမီးမှာအားနေတဲ့အရာဖျားတခင်ကောင်းကောင်းတည်တယ်။မိတ်ဆွေတင့်အားနေချက်ဖျားတည်တယ်။တင့်အားနေချက်မှာဖျားတခင်ကာကွယ်ပေးမှဖြစ်တယ်။
သင်အားနဲ့ချက်ဘုရားခင်မဆာပြီးမှဖြစ်တယ်။သင်အားနဲ့ချက်မှဘုရားခင်ကယနေ့ပံ့ပိုးပေးမှဖြစ်တယ်။အဲ့ဒရလာလူမျိုးတွေလက်နဲ့မရှိဘူးဆိုတော့ကိုယနေ့သိတယ်။ဘုရားခင်ကဒါကြောင့်မို့အဲ့ဒရလူမျိုးတွေကိုဘာဖြစ်လဲ။ယနေ့ပတ်ပဲပတ်တယ်။ဟာလေလုယာစကားမပြောနဲ့တဲ့။မေစီဖျားခင်ကလည်းယနေ့တင့်မှာငွေရေးချေးမရှိတဲ့ရားတွေတင့်မှာအများကြီးမလုံနိုင်ဘူးဖျားခင်သိတယ်တင့်ကိုပံ့ပိုးပေးလိမ့်မယ်ဒါကြောင့်တရားဖျားကောင်းမြတ်ကြောင်းကိုအဲ့ဒါလေးပြိဆွေတိလား6ခါဘာဖြစ်လို့ပတ်ခိုင်းနေဆိုတာလေဖျားခင်ကလည်းယနေ့တင့်ကိုစစ်နေတာဖြစ်တယ်တင့်မှာဘယ်လောက်ထိယုံကြည်ခြင်းရှိလဲယနေ့တင့်မှာဘယ်လောက်ထိနားထောင်ခြင်းရှိလဲရှောက်လန်းနေဆိုတာကဘာလဲတင့်ဖျားနောက်ဘယ်လောက်ထိကြကြရှောက်လန်းအောင်ပါလဲကျမစိန်ခေါ်တယ်ဒီဖျားတဲ့စက္ကမဲစက္ကမဲတလနာမစက်အဲ့လာမပြောနဲ့နော်တချို့ကကျန်းစာကြောင်းတက်ပြီးရအရင်တက်ကြွားတဲ့ချိန်ခဏပဲအားပေးချင်တယ်စက္ကဲဇုံလုံးပြစ်ပြီးစက္ကပါဟာလေလုယာဖျားချိန်တိုင်ဖျားလို့လုံးမှာဖြစ်တယ်အာမင်ဖျားအတွက်ဇုံလုံးပြစ်ပြီးစက္ကပါယနေ့မိတ်ဆွေတချို့တွေကဇုံလုံးမပြစ်ရဲဟုတ်လားတချမ်းပဲပေးတာပါလေထုံးနေဖြစ်နေတယ်လေတင်ရချီတော့တစ်ဖက်ပဲဖျားနဲ့လောက်နောက်တစ်ဖက်ကတင်ရလောကသားဆိုတင်ရဒီလိုဖြစ်နေရဒီလိုဒီလိုဆိုတော့နင်းနေမှာပေါ့ဟာလေလုယာအာမင်ပြောပါငါဖျားအတွက်ဇုံလုံးစက္ကမယ်ဟာလေလုယာအာမင်ဒီနေ့ဖျားအတွက်ပြည့်ဝလုပ်ပါဖျားအတွက်ပြည့်ဝတက်ရှင်ပါအာမင်ဒီနေ့ဖျားအတွက်ဆိုပြည့်ဝလုပ်ပါဒီနေ့ဒီညမှာဣသရေလလူမျိုးတွေကပါလို့ရလဲဒီနေ့6ရက်ပတ်လုံးပတ်ရတယ်ဆိုတဲ့တဘောကပါလဲဒီနေ့သူတို့ရဲ့ယုံကြည်ခြင်းသူတို့ရဲ့နာခံခြင်းသူတို့ရဲ့ခန္ဓာရင်စွမ်းကိုဖျားကမြင့်တင်ပေးနေတာဖြစ်တယ်မိတ်ဆွေလူကတွေလောက်ပါများသွားရင်ဒီအယံကို talent step ဖြစ်လာတယ်ဟုတ်လားဒါကြောင့်မိတ်ဆွေဖျားကတင့်ကို6ခါဘာဖြစ်လို့ပတ်ခိုင်းတင့်ကို talent ဖြစ်လာစေချင်လို့ဖြစ်တယ်မိတ်ဆွေအဲ့ဒါမပြင်းမနဲ့တရားဟောချက်ပြင်အောင်မယ်အာအချိန်ကိုပြင်အောင်မယ်မပြင်းနဲ့မိတ်ဆွေတရားဟောဆရာကြီးဖြစ်ချင်တရားဟောချက်တော့ပြည်ရမယ်ဟာလေလုယာအာမင်စီးပွားရေးတစ်ထည့်ဖြစ်ချင်တချို့ကမတင်ချာမတွက်ချင်စီးပွားရေးလည်းရလုတ်ချင်တချို့တွေလူငယ်တွေကျမအဲ့ဒါလုံးဝမကြိုက်အဲ့ဒါနည်းနည်းပြောလိုက်အောင်မယ်နော်တချို့ကပြောတယ်ဆရာမတဲ့ကျွန်တော်စီးပွားရေးမေကာလို့ဘယ်လဲဘီလီယံလောက်မှာထရီလာလောက်မှာတဲ့ဒါပေမဲ့ကုလို့စေတင်ရတဲ့ပတ်စံလေးတောင်မှတရားမန်ဂေဂျ်မန်မလို့တွက်လည်းမတွက်တတ်ဘူးလို့လောက်မှာတော့တင်ချာရင်တင်အာမင်ကကလာတဆဝေတာဟာလေလုယာဘလောက်ဝင်လဲဘလောက်ထွက်လဲဘလောက်အမြင့်ရလဲတွတ်ဖို့လိုတယ်တင်ကတင်ချာမတွတ်ချင်တင်ချာတွတ်ဖို့ကတော့ပြင်းနေဒါတော့မတုံးချင်ဘီလဲနာဘလို့လို့ဖြစ်မှာတော့ come on နည်းနည်းထိသွားလာတော့မသိဘူး sorry ပါထိသွားရင်တော့တိုက်ဆိုင်တော့ခလို့အာမင်တင်ချာတော့တွတ်လေနော်စီးပွားရေးလုပ်မယ်ဆိုမှတင်ချာမတွက်လို့တော့ဖေးရမလဲဟုတ်တယ်မလားအမျက်ကရှိလို့ရှိမှမသိဘလို့လို့ဘီလီယံနာဖြစ်လာမလဲမိတ်ဆွေတွေးမတော့ជីជីတွေးလုံရင်အားစိုက်ထုတ်ပြီးလုံဒီညမှာဖျားရခင်ကဣထရလူမျိုးတွေကိုယနေ့အောင်ပွဲအတွက်ဘာလုပ်ခိုင်းလဲ6ချိန်ပတ်ခိုင်းတာအလကားပတ်ခိုင်းတာမဟုတ်ယနေ့တင်လုံနေတဲ့အရာကိုပဲချိန်ချိန်လုတ်ခိုင်းတာတည့်ရဲ့နာခံခြင်းယနေ့တည့်ရဲ့ယနေ့ယုံကြည်ခြင်းယနေ့တည့်ရဲ့ခန္ဓာရင်စွမ်းကိုဖျားရခင်ကစစ်ပေးနေတာဒီနေ့တင်ခဏရေးအမောင့်တိုင်းဖျားကဲတင်ကောင်းကြီးပေးလိမ့်မယ်မိတ်ဆွေလူတယောက်ကိုလေဖျားကဲတုံးတဲ့အခါမှာ तू ဘလောက်ခဏရေးရှိလဲအဲ့ဒီခဏရေးပေါ်မှာဖျားကဲကထပ်ဖြည့်ပေးတာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့မိတ်ဆွေတင်ခဏရေးရှိဖျားကဲတင်ပို့ပြီးမှပေးလိမ့်မယ်ပို့လောက်နိုင်ရဆွမ်းပေးလိမ့်မယ်ပို့တက်နိုင်တဲ့အရာဖျားကဲတင်ကိုပေးလိမ့်မယ်ဟာလေလုယာအာမင်ဒါကြောင့်မို့ခုနှစ်ရက်နေ့ပြောက်တဲ့နေ့ကြတော့ဖြစ်တယ်ခုနှစ်ချိန်ပတ်တာအရလွယ်တော့ဘာကြောင့်လဲဆိုတော့နေ့တိုင်းမှာတည့်တခါပတ်နေတာလေအီးစီးဖြစ်နေခုနှစ်ရက်နေ့မြောက်ခုနှစ်ခါဆိုအရမ်းပြောလာအားရပါပတ်တော့လာဟာလေလုယာအာမင်အဲ့လိုပတ်ပြီးတော့ဘာလို့လဲသူတို့အိုရတာဖြစ်တယ်ခုနှစ်ရက်မြောက်နေ့မှာခုနှစ်ချိန်ပြန်ခတ်ခဲ့ double မဟုတ်ဘူးနော်ခုနှစ်စားလောက်ခိုင်းတာကြည့်မိတ်ဆွေဖျားခင်ဒီတင်းမှာကောင်းကြည့်ပေးခုနှစ်စားပေးလိုက်မယ်တင်းရဲ့မျိုးရိုးတွေပျော်ပြတ်သွားခုနှစ်စားကောင်းကြည့်ရလိုက်မယ်လက်ကတစ်ထောင်ရလို့ခုနှစ်ထောင်ရလာလိုက်မယ်Hallelujah. တချို့မယုံမယုံမယုံမိတ်ဆွေတင်းရဲ့ channel တွေဖွင့်လိုက်စမ်း Hallelujah. တင်း channel တွေဖွင့်လိုက်ကောင်းကြီးမင်းက channel တကားတွေဖွင့်ပါတချို့ကလက်ခတ်တစ်ခုတည်းပဲ channel ဖွင့်တာမဟုတ်ဘူးခုနှစ်ညာရှိလာမယ်လို့ဝန်ခံပါ Hallelujah. အာမင်ကျမအထဲမှာကျမလွန်ခဲ့တဲ့၄-၅နှစ်ကလေးကနေကျမ channel အများကြီးဖွင့်ထားတယ်ဖခင်ကဒီတနေ့မှာကျမပြောတယ်ကိုရောကျမ channel ကပို့တိုးပွားပြီHallelujah. Amen. မိတ်ဆွေတည့်တရာထဲမှာဖျားရခင်ကအဲ့လိုကောင်းကြီးပေးချင်တယ်။အဲ့ဒီခုနှစ်ရက်မြောက်တဲ့နေ့မှာခုနှစ်ချိန်ပတ်ပြီးမှအောင်ပွဲကိုဖျားရခင်ပေးတာဖြစ်တယ်။မိတ်ဆွေဒီကနေ့ကျမတို့လည်းဖျားရခင်ခုနှစ်စားကောင်းကြီးပေးနိုင်တယ်။အခုတင်2000ရရင်တွက်ထားပါအိမ်မှာကိုကီလိုသနဲ့ပြန်တွက်ပါ။မရမချင်းဝန်ခံပါ။ရတာလိုက်မယ်ဖျားရခင်က။
ကောင်းကြီးဖခင်ဘေးမှာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေဒီနေ့မှာဖခင်အမခုနှစ်ချိန်ပတ်ခိုင်းတာကလေခုနှစ်ဆိုတဲ့ဂဏန်းကကျွန်တော်တို့တော်တော်များအားလုံးသိပြီးသားဖြစ်တယ်အောင်မြင်ခြင်းနဲ့ပတ်ဖြစ်တယ်ဟာလေလုယာပြည့်စုံခြင်းနဲ့ပတ်ဖြစ်တယ်ခုနှစ်ရက်နေ့မွေးတဲ့သူတွေနော်ခုနှစ်လပိုင်းမွေးလို့မိတ်ဆွေတင်ရ break to maker တွေဖြစ်တယ်တင်ရ successful တင်အောင်မြင်တဲ့သူတွေဖြစ်တယ်ဘာကြောင့်လဲဆိုခုနှစ်ဆိုတဲ့ကဏ္ဍကယနေ့ဖျားရခင်ကအောင်မြင်ခြင်းကိုပေးတဲ့နံပါတ်ဖြစ်တယ်ယနေ့ဘိုးချုပ်ကြီးနေမန်ကိုကြည့်ဘိုးချုပ်ကြီးနေမန်ကယောဂတစ်ခုလုံးဖြစ်တာအဲ့ဒီ care တွေကမှအနူဆိုတာပျောက်တယ်ဆိုတော့ဘယ်သူမှမရှိခဲ့ဘူးကျေးဇူးတော်ခေတ်ကာလမှာပဲယေရှုကနူနာတွေကိုချမ်းမပေးတာဓမ္မဟောင်းခေတ်ကာလမှာယနေ့အဲလိရှေကယနေ့နေမန်ကိုပြောတယ်ဘိုးချုပ်ကြီးနေမန်ပြောယောဒန်မြစ်မှာယေခုနကသချိုးအဲ့ဆိုတင်ချမ်းမမယ်တဲ့အဲ့ဒီချိန်မှာဘိုးချုပ်ကြီးနေမန်ကပါလို့ရတယ်ခနာအစ်ဒရယ်လူမျိုးတွေယနေ့ယေရိခိုမြို့ကိုခုနှစ်ခါပတ်ရတယ်လို့ပဲ nothing happened yet ဘာလို့လဲခုနှစ်ချိန်ချိုးရတာဖြစ်တယ်ခုနှစ်ချိန်ပါကြောင့်ဖျားရခင်ကလောက်ခိုင်းဆိုဖျားရခင်တည့်ရနားထောင်ခြင်းတည့်ရနားခံခြင်းတည့်ရခန္ဓာရည်စွမ်းကိုဖျားရခင်စစ်နေတာအဲ့ခုနှစ်ချိန်ပြီးသွားတော့ break through ဖြစ်သွားတာဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်မိတ်ဆွေအားပေးခြင်းတင်ပွားမှာဖျားရခင်ကယနေ့တာမန်လူပေါ်ပဲအသက်မရှင်စေခြင်းဘူး break through အနေနဲ့အသက်ရှင်စေခြင်းတာဖြစ်တယ်ဖျားရဲ့စကားကိုနားထောင်ပြီးမှလှုပ်ဆောင်မှာဖျားရခင်တင်ကို break through ပေးလိုက်မယ်အဆောင်ငယ်တော်လေအဆောင်မှကြီးထွားလိုက်မယ်အဆောင်မှငယ်တော်လေအဆောင်မှတိုးပွားလိုက်မယ်အဆောင်မှလူတွေကထင်မြင်သေးလိုက်မယ်ဒါမဲ့တည့်ရကျဲလူတွေကအားကျရတဲ့သူဖြစ်လာမယ်ဥမာပြောရင်ဒီလိုမစီတင်းတော့ကျမတို့စားရောက်ခါစားဆိုရင်ကျမတို့လူအယောက်20 30ပဲကျမတို့ဟိုဘက်အခန်းမှာကူးဝဲကြတာဖြစ်တယ်ကျမပါပါဝင်ပေါ့နော်တခါခါဆို music မရှိတဲ့အချိန်တွေလည်းရှိတယ်နော်လူကလည်းကျမတို့ပဲရှိတယ်ဆိုတော့နော်ဒါပေမဲ့အစအဦးမှာရငယ်ခဲ့ပါတယ်ဒါပေမဲ့အခုချိန်မှာ mega church ဖြစ်လာရတော့ဘုရားသခင်ခွင့်ပေးတယ် hallelujah အခုချိန်မှာကောင်းဆောင်တွေအများကြီးရှိလာတယ်နေရာတကာမှာ church တွေရှိလာတယ် international ဖြစ်လာတာဖြစ်တယ်အခုချိန်မှာသင်ဟာသေးကောင်းသေးလိုက်မယ်ဘုရားနဲ့တွားလာရင်သင်ဟာခုနစတစ်ခါတည်းအရှိန်နဲ့ကောင်းကြီးရလိမ့်မယ် hallelujah ဘုရားပေးအရန်လွယ်တယ်နော်ဖျားပေးအရမ်းလွယ်တယ်ဖျားလုတ်ပေးအရမ်းမြန်တယ်ဖျားတကယ်လုတ်ပေးသေအော်ရလိုက်မယ်ဟာလေလုယာအာမင်အမဣဒရာလူမျိုးတွေကပါလဲယနေ့ပတ်တယ်ပတ်တယ်ခုနှစ်ခါပတ်တယ်ခုနှစ်ရက်မြောက်နေပတ်ပြီးတဘိုးတန်ကိုကြားသူတို့အာရပါရအော်ကြားတယ်အဲ့ချိန်မှာပါလို့လဲယနေ့အောင်ပွဲကိုသူတို့ခံစားဖြစ်တယ်အဲ့ဒီအောင်ပွဲမခံခင်မှာယနေ့ဖျားတကယ်ကယောရှုမာရရနှစ်ခုရှိတယ်အဲ့ဒီကပါလဲဆိုရင်ယာခတ်ကဣဒရာလူမျိုးတွေကိုကူညီခဲ့တယ်စပိုင်နေရကိုကူညီခဲ့တဲ့ကြောင့်ยาคมิตาสุก็ลุ่มหยอกชิงคันซ่าได้ไอ้เยโรโคမြို့แท้ก็วินเนี่ยคามายาคมิตาสุก็บาเลยสวยลุ่มหยอกชิงคันซ่าทีเนี่ยมาจม้าไปชินเนี่ยยาคสรว่าจม้ารู้ผิดป่ะเดตะบ้าမျိုးသားတွေဖြစ်တယ်မိတ်ဆွေจม้ารู้อ่ะพยาหลูတွေကိုเนาะတကယ်တော့အခုတော့ไอ้ဒီခစ်มาဗောเนาะยาคကယင်းနေพยาหลูဖြစ်တယ်เนาะพยาွေကောက်တဲ့လူမျိုးတချို့เนี่ยကိုเกเคတဲ့အတွက်ကြောင့်မကြီးစုပြုชิงคันซ่าရတယ်ယင်းနေจม้ารู้အားလုံးကလည်းพยาတွေကကြီးစုပြုชิงคันซ่าမဲ့သူဖြစ်တယ်ပဝဲကျင်ကဆုံးရှုံးပေမဲ့တင်းနဲ့ကျမတို့ကခြံထားချင်းခံရတဲ့သူဖြစ်တယ်။ပဝဲကျင်ကအောက်ဆုံးကိုရောက်နေပဲကျမတို့ဟာယနေ့မျောလိုက်ရရှိနေတယ်။ကျမတို့တဲ့နေရာရှိနေတယ်။မိတ်ဆွေဖယားကတင့်အတွက်ဘတော်မှနေရာမရှိတဲ့ဖယားမဟုတ်တင့်အတွက်တည်တဲ့နေရာရှိတယ်။တင်းရရမဲ့နေရာတည်တဲ့ရှိပြီးသားဖြစ်တယ်။ဟာလေလုယာအာမင်ယနေ့ဒီမှာယာခမိသားစုကယနေ့ခါနန်ပြည်ထဲမှာအားလုံးဖြိုဖြစ်တဲ့အခါမှာသူတို့မိသားစုကလွတ်မြောက်တယ်။မိတ်ဆွေဒီနေ့တင်တဲ့ကျမတို့လည်းဖခင်ခင်ကယနေ့ကောင်းချီးပေးမှဖြစ်တယ်ဖခင်ခင်ကလည်းတူးချင်းကိုစိတ်ဝင်စားတယ်ဖခင်ခင်ဖြစ်တယ်တကယ်တော့ခါနော်ခါနဒီယေရိခေါမှာလူတွေတလောက်အများကြီးတွေမကယ်လည်းဘာဖြစ်ဘူးဘာဖြစ်လို့သူတို့မိသားစုဖခင်ခင်ချန်ထားခဲ့လဲယနေ့ဘာဖြစ်လို့ဖခင်ခင်သူတို့ကိုယေရှုပြုလာလဲယနေ့အားပေးပါစေဖခင်ခင်ဒီမှာကျမတို့သိစေချင်ဖခင်ခင်ကလည်းတူးချင်းစီတိုင်းကိုစိတ်ဝင်စားတယ်ဖခင်ခင်ဖြစ်တယ်တချို့ပြောလိုက်မှာဟာဖခင်ခင်ကလေဟိုဆရာမတွေဆရာတွေစကားပဲနားထောင်တာကျွန်တော်တော့ဖခင်ခင်တိတ်မသိလောက်ဘူးကျွန်တော်ကဖခင်ကြောင့်မှလည်းတိတ်မဆက်ကပ်ဘူးဆိုတော့ကျွန်တော်ကျမကဘာမှတိတ်မလုပ်နိုင်တချို့ကလည်းဟာကျွန်တော်ကအိမ်ရှင်မဆိုတော့ဖခင်ကြောင့်မှလည်းဘာမှတိတ်မဆက်ကပ်ဘူးဆိုတော့ဟာဖခင်ငါ့ကိုတိတ်တိမထားတချို့ဆိုဘာမှမလုပ်တော့ဘူးအာဖခင်ငါအဲ့လောက်ထိမချစ်တယ်မဟုတ်ဘူးနော်ဖခင်တယောက်ချင်းစီတိုင်းကိုဖခင်ချစ်တယ်တယောက်ချင်းစီတိုင်းကိုဖခင်စိတ်ဝင်စားတယ်ဖခင်ဖြစ်တယ်ကျမ်းစာထဲမှာယာကပ်ပါဖြစ်လို့ရေးချခဲ့တယ်ဖျားရခင်ပေါ်ပြခြင်းနဲ့တပားအမျိုးသားတွေဖျားစီချင်းကပ်လာတဲ့သူမျိုးတိုင်းကိုဖျားရခင်ကဒီနေ့တူဦးတိုင်းကိုရည်ရွယ်ချက်ရှိရှိနဲ့ဖျားရခင်ကဖေးမာတယ်ဖျားเจ้าလာတာတင့်ကိုတချို့တွေကနှုတ်ဆက်ခြင်းမလဲနှုတ်ဆက်လိမ့်မယ်တချို့ဆိုနှုတ်တောင်မဆက်ဘူးဟုတ်လားတချို့ဆိုကွက်နေကလာထိုင်နေပြန်သွားတယ်အဲ့လိုမျိုးလူတွေရှိလိမ့်မယ်အ
အပိချင်တယ်တိရခံစားတာဩဆီယမတွေငါ့ကိုမလို့ဆိုဟိုဆီယမငါ့ကိုတတိမထားမြင်အပိပြရစီယင်းနေ့ဘသူမှတင့်ကိုဂယုမဆိုင်မမြင်မိမဲ့ဖျားတင့်ကိုမြင်တယ်ဖျားတင့်ကိုစိတ်ဝင်စားတယ်ယာခမိတာစုဖျားရကစိတ်ဝင်စားတယ်ပြီးတော့လေအရန်ထူးဆန်းတာပါလေဒီလားအဲ့မှာကျန်းစာထဲမှာဘာပြောထားလဲဆိုတော့အဲ့ဒီမြို့ရဲ့အဲမှာရတဲ့ပစ္စည်းဥစ္စာတွေပေါ့နော်ဒီအငယ်16မှာကျွန်မဖတ်ပြမယ်နော်ရွှေငွေကို၎င်းချေးဝါတစာတန်တစာရှိတမျှတို့ကိုထာဝရဘုရားဘုတန့်ရှင်းဆွေရေးတဲ့ဘန္နာတော်ထဲတို့တွင်းရမီတွင်းထားရကြမီဟုလူအများတို့အားယောရှုဒီမာကြီးတဲ့ဒီထဲမှာရန်ထူဆန်းတဲ့ရပါလေယနေ့အဲ့ဒီယေရိခေါမြို့မှာတိုက်ရတဲ့ဥစ္စာတွေအားလုံးကိုတဲ့ဖျားအတွက်ပဲယနေ့ပေးရမယ်ဆိုဖျားခင်ကယေယောရှုကိုမာထားတာဖြစ်တယ်ယောရှုကလည်းဣသရေလလူမျိုးတွေကိုမာတယ်။တပိုးမော့ပြီးလို့ငါတို့ကျွေးကြော်လို့အဲ့ဒီမြို့ကိုဝင်တိုက်တဲ့အခါမှာယနေ့ကာလက်မိသားစုတို့ငါတို့ချက်မယ်။ကျတဲ့လူတွေအားလုံးငါတို့ပြက်ရှင်းမယ်။ငါတို့အောင်းနိုင်တော့ရင်အဲ့ဒီမြို့ကပြရတဲ့ဥစ္စာအားလုံးကိုတဲ့ဖျားအတွက်ပြန်ပေးရမယ်တဲ့။ဖျားအတွက်ပဲဖြစ်ရမယ်တဲ့။ဒီနေရာမှာပါလေ။အဲ့ဒါက first fruit ဖြစ်ပါတယ်။ပြောမယ်ဆိုအူတီဖြစ်ပါတယ်။ခါနန်ပြည်ရဲ့အူအတီကယေရိခေါမြို့ဖြစ်တယ်။ဒါကြောင့်မိတ်ဆွေတင်းနဲ့ကျမတို့တက်တာထဲမှာလဲအူတီပေးဖို့လိုတယ်ဟာလေလုယာယနေ့ကျမတို့ခဏပြောတယ်ယနေ့ကောင်းစားတဲ့ဘဝအောင်မြင်တဲ့ဘဝသူများနဲ့မတူတဲ့ဘဝကိုကျမတို့ပိုင်ဆိုင်ခြင်းနဲ့ဆိုကျမတို့အူတီပေးတဲ့သူဖြစ်ဖို့လိုတယ်ယနေ့ယေရိခေါမြို့ပျော်တဲ့အခါမှာအဲ့ဒီမြို့မှာရတဲ့အရာအားလုံးအူတီပေးရတာဖြစ်တယ်မိတ်ဆွေဒီကနေ့ကျမတို့အူတီပေးရအောင်ဟာလေလုယာအာမင်ယနေ့အဲ့ဒီအူတီကကျမတို့ဘဝကို breakthrough ဖြစ်စေတာဖြစ်တယ်ကဘာပေါ်မှာတဲ့လူ၃မျိုး၃စားရှိတယ်တဲ့ပထမလူอ่ะတဲ့ဖြစ်ပြတဲ့အခြေအနေအားလုံးကိုတဲ့တိလိုက်တယ်တူတဲ့တိလိုက်တယ်เนาะဩအခုဘာတွေဖြစ်နေလဲဗောဟလား DMC မှာဘာတွေဖြစ်နေလဲဟလားဩဆ iam မယံဘာတွေဟောနေလဲဟလားတိလိုက်တယ်တူတဲ့ဒုတိယတရားကဘာမှမတိတူဘာမှစိတ်ဝင်စားဘာမှလည်းမလုပ်ဟလားအဲ့လိုလူဖြစ်တယ်တဲ့နံပါတ်3လူမျိုးတော့ဘာလဲဆိုရင်တစုံတစ်ခုဖြစ်ပြလာဖို့ရတဲ့အဲ့ဒီလူကတီထွင်လိုက်တဲ့တူဒီလူကစတင်လိုက်တဲ့သူဖြစ်တယ်တဲ့မိတ်ဆွေလူသုံးမျိုးတုံးစားထဲမှာကျွန်တော်တို့ဘယ်နေရာမှာပါကြမလဲတီးလိုက်တဲ့သူလောက်ပဲလုံးပါလားဘာမှမတီးအေးဆေးပဲဆိုပြီးဘဝမှာဒီလိုပဲပါတီဖာတာပဲသွားမှာလားနောက်တစ်ခုကတစုံတစ်ခုဖြစ်ပြက်လာအပြောင်းလဲလုံးလာအောင်လုပ်တဲ့သူလုံးပါလား Come on man hallelujah man ဖျောက်လက်ခုပ်တီးအောင် hallelujah မိတ်ဆွေတင်းတီးပြီဆိုရင်တင်းစားရတော့မှာဖြစ်တယ်ကျွန်မတီးရောကျွန်မတီးတာအဲ့လောက်ထိမကြသေးပါဘူးနော်တမဲကျမဘာကိုစဉ်းစားမိလဲဆိုတော့ဟုတ်တယ် DMC ဆိုတော့ခုချိန်မှာလူတိုင်းတိလာတာတစုံတယောက်ကစားခဲ့လို့ဆီယမဆရာကနော်သူတို့အိမ်မှာလူ၁၀ယောက်နဲ့စားခဲ့တာအဲ့ဒီမှာကျမတို့ကပါဝင်ခဲ့တာ hallelujah အဲ့မှာကျမတို့ကပြောင်းလဲလာခဲ့တာအခုချိန်မှာကျမကပြန်သွားစားတဲ့နေရာရှိတယ်ဤပိုးမရှိမှာသွားစားတယ်အဲ့ဒီမှာကျမမစ်ရှင်လုပ်တယ် home service ဒီမှာတဲ့ခေါင်းဆောင်နေရာရှိကိုသွားစားတဲ့နေရာရှိမင်းကအဲ့ဒီမှာသွားလို့အဲ့ကပဝင်ချင်ကမီးလောင်လာတယ်ဟာလေလုယာမီးလောင်ဆိုတော့မီးလောင်တာကိုပြောတာမဟုတ်ဘူးနော်ဝိညာဉ်မီးလောင်လာတယ်ဟာလေလုယာအာမင်ဟာစကက်ချမဆိုဆီမမိုးလို့ဆီမတိန်တို့သွားတာမီးလောင်လာတယ်ဟာလေလုယာမိတ်ဆွေဒီကနေ့ကျမတို့ကဖန်တီးတဲ့လူလုံးမာလားထိုင်တွေးနေတဲ့လူလုံးမာလားမပါတဲ့လူလုံးမာဘယ်မှာပါမလဲအဲ့ဒီလူ၃မျိုး၃စားထဲမှာတင်ပလိုလူဖြစ်ချင်လဲမိတ်ဆွေတင်ပလိုမျိုးလူဖြစ်ချင်လဲဆိုတော့တင်ပလိုမျိုးသွေးတာနဲ့ဆိုင်တယ်နော်အာမင်ယနေ့ကျမတို့တွေးတဲ့အရာမှန်ဖို့လိုအပ်တယ်ဟာလေလုယာအာမင်ယနေ့ကျမတို့ပါတဲ့သူပဲသိလိုက်တဲ့သူပဲမလောက်ပါနဲ့ကျမတို့ကကိုယ်တိုင်အစပြုတဲ့သူဖြစ်ပါစေကိုယ်တိုင်ယနေ့ပါဝင်တဲ့သူဖြစ်ပါစေဟာလေလုယာအာမင်ဖယားခင်အဲ့လိုလူဖြစ်စေချင်တာဖြစ်တယ်ယောရှုနဲ့ကာလက်ကကြည့်ပါသူတို့ကယနေ့အဲ့ဒီခါနဲ့ပြီးကိုဝင်စားမဲ့အချိန်မှာသူတို့ကသူတို့စားခဲ့တဲ့သူဖြစ်နေတာဖြစ်တယ်သူရဲ့စကားကိုအားလုံးကနားထောင်ရတာဖြစ်ပါလေဒီကနေ့မိတ်ဆွေဒီနေ့ကျမတို့ကိုလည်းဖျားတခင်အဲ့လိုနေရခေါ်ထားတာဖြစ်တယ်တင်ဟာတင့်နယ်ပယ်မှာတင်ဟာအိုးဆိုးရမယ်သူဖြစ်တယ်တင်ဟာတင့်နယ်ပယ်မှာတင်ဟာဦးဆောင်ရမယ်သူဖြစ်တယ်ကိုပြောငါဦးဆောင်ရမယ်သူဖြစ်တယ်ဟာလေလုယာအာမင်တင်ဟာတင့်တွားတဲ့နယ်ပယ်မှာမီးလောင်လာရမယ်ဟာလေလုယာအာမင်ကျမပြောတယ်ကျမတွားတဲ့နယ်မှာမီးလောင်လာပါစေဟာလေလုယာမိတက်ကားတယ်ready ဆောင်းနာ hallelujah အာမင်ဒီပြောပြပြစေဝိညာဉ်မိလာတာဘုရားလိုရှိတယ်တင်းစင်ကဘူးတော့စင်ဘူးလာအခုဆိုဇုံကနေလောင်နေပြီ hallelujah အာမင် Facebook ကနေလောင်နေကြပြီ hallelujah အာမင်ဒီဘုရားတကယ်ယနေ့ကျမတို့ကိုအဲ့လိုလူဖြစ်စေခြင်းနဲ့ယနေ့စတီထနေလူစဖန်တီးတဲ့လူစပြီးမှ crave လုပ်တဲ့သူအဲ့ဒီဖြစ်ပြက်လာတဲ့အရာအားလုံးကသူတို့တွေးလို့ဖြစ်တယ်အခုတင်တိုင်းနဲ့ထိုင်ကုန်တစုံတယောက်ကတွေးပြီးဖန်တီးထားတာပါဟုတ်တယ်မလား
ဒီမိုက်ကျမကင်တဲ့မိုက်တစုံတစ်ယောက်ကတီထွင်ထားတာပါဟုတ်တယ်နော်အခုတင်တက်နေတဲ့ max တယောက်နဲ့တယောက်အယောင်မတူဒါပေမဲ့တစုံတစ်ယောက်ကစဉ်းစားပြီးမှဖန်တီးထားတာပါအဲ့ဒီသုံးမျိုးထဲမှာတချို့ကတီးလိုက်တဲ့သူတချို့ကဘာမှမတီးတယ်လို့တချို့ကကိုကိုတိုင်းဖန်တီးတယ်လို့မိတ်ဆွေတင်ကိုတိုင်းဖန်တီးတယ်လို့ဖြစ်ပါစေဘေကနာမဆိုတင်ကိုတိုင်းစတင်တဲ့သူဖန်တီးတယ်လို့ဖြစ်ပါစေအာမင်ဒီနေ့တင်ဟာတမိသားစုထဲမှာဆိုတင်စပါHallelujah. ဟိုတယောက်မစားလို့ဒီတယောက်မစားလို့မစားနဲ့တင်စဖို့ဖျားလို့ရှိတယ်။ Amen. ယင်းနေ့မိတ်ဆွေယောရှုကလည်းယင်းနေ့သူစခဲ့တာဖြစ်ပါတယ်။မိုးရှေမရှိတဲ့အခါမှာယင်းနေ့သူစပြီးမှလောက်တာဖြစ်တယ်။ဖျားနောက်ကိုအစ်တော်လူမျိုးတွေကိုခေါ်သွားတာဖြစ်တယ်။သူကိုယ်တိုင်လိုက်ပြီးမှယင်းနေ့ခါနံပြီးဝင်စားခွင့်ဖျားတကယ်ပေးတာဖြစ်တယ်။ Hallelujah. Amen. ဒီမှာဘာတွေ့ရလဲဆိုရင်ယင်းနေ့အဲ့ဒီခါနံပြီးကိုသူတို့ဝင်စားခွင့်ဖျားတကယ်ပေးခဲ့တာဖြစ်တယ်။အဲ့ချိန်မှာတော့ယင်းနေ့ယေရိုခေါမြို့ကိုအရင်ဆုံးတိုက်ရတာဖြစ်ပါတယ်။မိတ်ဆွေဒါကြောင့်မိတ်ဆွေတည့်ရဲ့ရေရခေါ်တွေကိုတင်ကိုယ်တိုင်းဖြိုဖျက်ဖို့ဘုရားလိုရှိတာဖြစ်တယ်။ Okay. Hallelujah. Amen. အချိန်ရသေးလား? Okay. ကျွန်မအနေငယ်ကျွန်မဆက်ပြောပြချင်နေတာဖြစ်တယ်။အရေးကြီးတဲ့အရာတွေကျွန်မဆက်ပြောပြသွားချင်တယ်။ Hallelujah. Amen. နောက်ထပ်ကျွန်မဒီနေရာမှာပြောပြသွားချင်တဲ့အရာရှိတယ်။ဒီနေ့ကျွန်မတို့ဒါဆိုရင်ယနေ့ကျွန်မတို့အသက်တာထဲမှာကျွန်မတို့အတွေးခေါ်တွေကိုကျွန်မတို့ဆက်တင်ချဖို့လိုအပ်တာဖြစ်တယ်။ဒီနေ့ကျွန်မတို့တည့်တည့်မှာကျွန်မတို့program นี่ရှိတယ်အခုဖျားเจ้าလာရင် program ရှိတယ်ဟုတ်လားဖျားเจ้าဝင်လာအာရှာတွေကတွေ့လိုက်မယ်တင်လာထိုင်မယ်ဟုတ်လားဆုတောင်းမယ်ဆုတောင်းပြီး wash လုပ်မယ် wash လုပ်ပြီးတော့ရင်ကျမတို့အနောင်စာလာမယ်အနောင်စာပြီးတရားဟောမယ်တရားဟောပြီးတော့ရင်စားမယ် hallelujah ဘိုက်စာနေပြီလားနော်မစ္စကျမတို့ကအစီအစဉ်ကျမတို့ program ဖျားเจ้าမှာ program ရှိတယ်အဲ့လိုပဲဒီကနေ့ဒီမှာရှေ့ညီကိုမောင်တို့ရောတဲ့ရဲ့အတွေးခေါ်ကိုတင်က program ထားဖို့လိုတယ်အာမင်ယနေ့တင်ရတွေးခေါ်ကစီစဉ်မရှိရင်ယနေ့တင်ရအစီအစဉ်ရဘောင်အပြင်မှာဆိုရင်တင်ကြိုက်တာလို့တော့မှာအခုဒီဖျားကြပင်ထွက်တင်ဖုန်းဆော့တော့မှာလေဟုတ်တယ်နော်တင်ဖုန်းပြောတော့မှာဓာတ်ပုံတွေရိုက်တော့မှာဟုတ်လားစားတာတွေတင်တော့မှာ Facebook မှာကျမကြုံမြင်နေသလားလို့ဟုတ်လားအာတချို့တွေကလည်းဖဖြစ်အပြင်မှာတငယ်ချင်းတွေတွေ့ထားတယ်ဖျားကြောင့်ပြီးတငယ်ချင်းတွေသွားလဲမယ်သစားမယ်အင်းရှိလားလို့အာနော်ကြုံမြင်နေရတော့မဟုတ်ပါဘူးဟုတ်လားပြောပြတာဘာလို့လဲကျမတို့ကအစီအစဉ်မိုင်းကိုလည်းကျမတို့ကယနေ့ management မလုပ်ထားရင်ကျမတို့ရဲ့ thinking ကျမတို့ရဲ့ thought ကိုလည်းကျမတို့က program မချထားဘူးဆိုရင်ယနေ့ကျမတို့ကြိုက်တာလုပ်တော့တာဖြစ်တယ်။ဒါကြောင့်ကျမတို့ mind management လုပ်ဖို့လိုတယ်။ mind ကိုကျမတို့အစီအစဉ်ဆွဲထားဖို့လိုအပ်တယ်။အဲ့မှာကျမတို့ setting တွေကျမတို့ချသွားရမယ်။အဲ့မှာကျမအများကြီးတော့မပြောတော့ဘူး။သုံးချက်ကိုကျမပြောပြသွားချင်တာဖြစ်တယ်။နံပါတ်၁အချက်ကိုကျမအဲ့ရကိုနော်ဒီရကိုကျမနံပါတ်၁အချက်အနေနဲ့ကျမပြောပြချင်တယ်။ကျမကျန်းစာတပိုက်ကိုဖတ်ချင်တယ်เนาะဘတ်တေ55အငယ်ခုံကိုကျွန်တော်တို့ဖတ်ရအောင်ဟေရှာယခန်းကြီး55အငယ်ခုံဟေရှာယခန်းကြီး55အငယ်ခုံကိုကျွန်တော်တို့ကြည့်ရအောင်ဆိုရောဒူဒီမိမိလမ်းကို၎င်းကြည်ကြဲလေးဖတ်ရအောင်မတရားတော့ဒူဒီမိမိအကြံစီကို၎င်းစွန့်ပြစ်၍ထာဝရဘုရားထံသို့ပြောင်းလဲပါစေတို့ပြုလင်တနာတော်မူလိမ့်မည်ငါတို့ဘုရားခင်ထံတော်သို့ပြောင်းလဲပါစေတို့ပြုလင်အထူးတပြည့်အပြစ်ကိုလွတ်တော်မူလိမ့်မည်ဟာလေလုယာအာမင်ဒီမှာရေးထားတယ်ဆိုတော့ဒူဒီမိမိလမ်းကို၎င်းနဲ့မတရားတော့ဒီမိမိအကြံစီ၎င်းစွန့်ပြစ်၍တဲ့ဒီနေ့ပါဆိုကျမတို့ရဲ့အတွေးခေါ်အဟောင်းတွေကိုကျမတို့စွန့်ပြစ်ဖို့လိုတယ်Hallelujah ဆီမဆာရလည်းပြောပါတယ်เนาะကျမတို့ရဲ့เนาะအဟောင်းတွေအားလုံးစွန့်ပြစ်ဖို့လိုတယ်ဟာလာအဲဆိုကျမတို့အတွေးခေါ်အဟောင်းတွေကိုစွန့်ပြစ်ရမယ်ယနေ့မကောင်းတဲ့အတွေးခေါ်တွေကိုယနေ့ကျမတို့ delete လုပ်ဖို့လိုအပ်တယ်ယနေ့ဘွားလိုက်ဖို့လိုအပ်တယ်အာမင်ဒီနေရာမှာအဲ့ဒီရောက်ကလို့ပြီးမှဖျားစီပြန်လဲလာမယ်အဓိကတော့ကျမတို့ရဲ့ဆန္ဒဖြစ်တယ်ပြောင်းလဲခြင်းနဲ့ဆန္ဒဖြစ်ခြင်းနဲ့ဆန္ဒရှိတယ်ဆိုဘာမှမဆိုဖြစ်လာနိုင်တယ်ဒါကြောင့်ကျမတို့အဓိကတော့ကျမတို့ desire အဲ့ဒီ desire passionate ဖြစ်တဲ့ desire ဖြစ်ရမယ်တချို့က desire တော့ရှိရတယ်ဒါပေမဲ့ခဏပဲမဟုတ်ဘူး passionate desire ဖြစ်ရမယ် passionate ဆိုတောက်လောင်ပြီးမှကျမတို့လုပ်ရဲ့သူဖြစ်ဖို့လိုအပ်တယ်ဒါနဲ့တချို့တွေကဆန္ဒတော့ရှိရတယ်ဒါပေမဲ့ပြင်းပြတဲ့ဆန္ဒမဟုတ်သူတို့ကခဏလေးပေါ်ပြင်းဆန္ဒပေါ်ပြင်းဆန္ဒကတင့်ကို different မဖြစ်စေဘူး changes မဖြစ်စေဘူး passionate ယနေ့ယနေ့တဲ့ desire ကတင့်ဘဝကိုအပြောင်းလဲဖြစ်စေမှာဖြစ်တယ်ယနေ့ passionate desire နဲ့ရိုးရိုး desire ဘာကွာလဲဆန္ဒဆိုတာအောငါလားအောကဘာကြော်တဲ့တရားဟောဆရာမတော့ဖြစ်ချင်တယ်ဒါပေမဲ့တစ်ခါမှကျမ်းစာမဖတ်ဘူးဖျားလောက်ခိုင်းတာဘာမှမလို့အဲ့ဆိုဖြစ်လာမလားဆန္ဒတော့စိတ်ထဲမှာတော့မြဲရှိနေရလေဒါပေမဲ့မပြည့်ဘူးဟုတ်လားဒါပေမဲ့ passionate desire ကတော့မတူတော့ဘာလဲဆိုတော့ तू ကဖြစ်ချင်တဲ့ဆန္ဒရှိကြအခုငါဘာလုပ်လို့ရလဲဆိုတော့စတွေးတော့တာငါခုဘာလုပ်လို့ရလဲ
ငါခုငါလို့လို့ရတယ်ငါစမယ်ငါခုလို့လို့ရတယ်ငါအကောင့်ထည့်ဖို့မယ်မတူဘူးရတယ် passionate desire ဖြစ်တဲ့သူနဲ့ယင်းနဲ့ဇူယိုး desire ဖြစ်တယ်နော်တူဘူးမတူကျမလေပြီးခဲ့တဲ့ရက်ကနော်ကျမဒီဒီဇင်ဘာတော့ဖခင်ကကျမကို no ဆိုတော့ဓမ္မမတ်မှာအိမ်မရိဝေလို့ဖို့ Christmas လို့ဖို့နော်ကျမကို no ဆိုတယ်ဖခင်ကကျမဖခင်ကျောင်းရဲ့ program မှာကျမလုံနေရတော့အရင်အချိန်မရှိတော့ဘူးပေါ့နော်ပြောမယ့်ဆိုအချိန်မလောက်တော့အဲ့ပြီးခဏရက်၄ရက်လောက်ပဲအချိန်ကျတယ်26ရက်နေ့က family Christmas ပြီးတာပေါ့နော်အဲ့ဆိုအဲ့မှာ၄ရက်လောက်ပဲကျင်တာကိုဖခင်ကကျမရဲ့ no ဆိုတော့ဒီနေ့အဲ့ဒီကလန်းနဲ့အဲ့ဒီဓမ္မမတ်မှာ home set လုပ်ဖို့ပေါ့နော်Christmas လုပ်ဖို့ဖခင်ကကျမရဲ့ no ဆိုတော့ဒါကြောင့်ကျမကအဲ့၄ရက်ပဲချိန်ကျန်တာကိုကျမထဲမှာပြင်းပြတဲ့ဆန္ဒကြောင့်ကျမပါစတာဖုန်းကပါစတာနင်တို့ဟောခန်းငါတို့ပေးတော့မလားငါတို့ Christmas လာလို့ရှင်နေပြောတာသူကလည်းရတယ်တဲ့လာတော့တယ်အမလေးပြောတာပေါ့နော်အဲ့ဒါကျမကတရက်တည်းပဲကျမတို့ Christmas လုပ်ကြတယ်အညမှာလည်းလူအများကြီးကယ်တင်ခြင်းရတယ်အယောက်40ကျော်လာတယ် Hallelujah အာမင်ဒီနေ့ဆန္ဒရှိလာတဲ့အခါမှာ तू ထိုင်နေတော့တာမဟုတ်ထတော့တာအာမင်အဲ့ဒါပြီးသွားတယ်နဲ့ကျမကဘာလို့လဲဆိုတော့ပြီးသွားတော့ဘုရားခင်ပြောဘုရားခင်ဘယ်လိုလုပ်ရမလဲမသိဘူးเนาะဆလုတ်တင်ကောင်းတော့ပြီးမှ home set ပြန်သွားစားရတော့မလို့ဘုရားခင်ကိုကျမမေးဘုရားသွားစားတော့လုတ်တော့အခုဘုရားလမ်းဖွင့်ပေးပြီဆိုကျမပြောတယ်ပါစတာငါတို့เนาะဟောခန်းသုံးချင်တယ်အခု home set ပြန်စားတော့မယ်ငါတို့ပတ်တိုင်းစားလို့ရပြီလားဆိုရတယ်တဲ့အဲ့ဒါကျမပြောဘေးပတ်လာစားလို့ရမလဲကျမမေးတော့ပါစားပဲပြောတယ် any week တဲ့เนาะตัวจมาร์ทเราปวดตะจั่วนี่เนาะฮาเลลูยาอ่ะเนี่ยจมาร์เลยโอเคเนาะลาไม่ปัสสาวะซะตะซ่าเลยตะซ่าเนี่ยจมาร์จมาร์ปัสสาวะปัสสาวะงารู้เปตัวอ่ะเมยล่ะดินี่เปคั่นอยู่มาเลยเด้นี่รู้คริสต์มาสเนาะหลุมยาเลยสรเหรอล่ะอ่ะเนี่ยจมาร์เลยยงจิชิเนี่ยเปียวเลยฮอกแกจิอยู่มั้ยฮาเลลูยาอ่ะเมติเกรันเปียวเนาะดีเนี่ยมาจมาร์บากูตีอยู่มิเลยสรพญาธิคินก็เลยจมาร์รู้สันนะชื่อในปอมาพญาธิคินอเมเนี่ยอะไรอลุลุดาเพ็ดပါစတာကအခုကျမတို့ဟောခန်းပေးရဒီလိုပဲအရင်ကောင်းတဲ့ဟောခန်းဖြစ်တယ်လူ300လောက်ဆက်နေနေရဖြစ်ပါတယ်အဲ့အခန်းကျမမြင်အောင်မြင်ဘူးဒါပေမဲ့အဲ့အခန်းကျမရတာဖြစ်တယ်ဖျားကြပါကြောင့်ကျမကိုအပ်လဲဆန္ဒရှိလို့လုံချင်တဲ့ဆန္ဒရှိလို့တချို့ကဆန္ဒတော့ရှိတယ်ဒါပေမဲ့ပြင်းပြတဲ့ဆန္ဒမဟုတ်ဘူးပေါ်ပင်မယ်တချို့ကပြန်လို့တီးချင်တယ်ဒါပေမဲ့သူတို့ကအလတီးချင်တာဖျားကြတဲ့အလတီးစေချင်တာမဟုတ်ဟာလေလုယာအမှန်ကန်လုံချင်ချင်တာမေးစေပြောင်းရအောင်ပြောင်းလဲခြင်းစိတ်ရှိဖို့လိုအပ်တယ်။တည့်အတွေးခေါ်ပြောင်းရင်တည့်ရဲ့ lifestyle ပြောင်းလာလိမ့်မယ်။တည့်အတွေးခေါ်ပြောင်းရင်တည့်ရဲ့ position ပြောင်းလာလိမ့်မယ်။တည့်အတွေးခေါ်ပြောင်းရင် hallelujah တည့်ရဲ့ authority နဲ့ပြောင်းလာလိမ့်မယ်။ဖျားကြလေလုံနိုင်တဲ့သူပို့ပို့အပ်တာနော်။ကျမတက်တာချင်းမှအဲ့လိုမျိုးကျမဒါလုပ်တယ်ဒါလုပ်ဆိုဆရာမဆရာတခုတစ်ခုအပ်တော့လား။ဒါလုပ်အောင်ဒါလုပ်အောင်ဆိုပါနော်။အပ်လာတာအဲ့ဒါကျမလည်းလိုက်လုပ်တာမေးစေဖျားခင်ကလေပြင်းပြတဲ့ဆန္ဒရှိဖျားကြအများကြီးအပ်တယ်။အမေမေဆွေတဲ့တာအထဲမှာလဲဖြစ်ချင်တဲ့ဆန္ဒပြင်းပြတဲ့ဆန္ဒဘုရားတခင်တင့်ရှိစေချင်တာဖြစ်တယ်။ဟာလေလုယာပြောင်းလဲပါမေဆွေ။ယင်းနေ့တဲ့အတွေးခေါ်မပြောင်းလဲရင်ယင်းနေ့တဲ့လှုပ်ဆောင်မှုနဲ့ဘယ်တော့မပြောင်းလဲ။ယင်းနေ့တဲ့အတွေးခေါ်ပြောင်းလဲရင်ငါလုံနိုင်တယ်ငါတက်နိုင်တယ်ငါနဲ့အတူဘုရားကအလုံးလုံးမယ်။တဲ့အတွေးခေါ်ပြောင်းရင်ဘုရားတခင်တင့်တက်ဆွနိုင်တဲ့ခွင့်ပေးလိုက်မယ်။ငါပဲယင်းနေ့အရင်ဆုံးပြောင်းရမှာငါအရင်လိုမလုပ်နေချင်တော့ဘူး။ငါအရင်ပုံစံတိုင်းအသက်မရှင်ချင်တော့ဘူးဆိုတဲ့အတွေးကိုတွေးပါ။ฮาเลลูยาอาเมนนัมเบอร์1เช็คကိုကျွန်တော်တို့ကြည့်ရအောင်နံပါတ်1မှာကျွန်မပြောပြချင်တဲ့အရာရှိပါတယ်အာကျွန်တော်တို့စမ်းစာတစ်ပိုက်เนาะထပ်ပတ်စေချင်ပါတယ်โอเคကျွန်တော်တို့အာကျွန်တော်တို့เนาะယောမအခန်းကြီး6အငယ်56ကိုကျွန်တော်တို့ကြည့်ရအောင်ယောမအခန်းကြီး6အငယ်56โอเคသူကဖတ်ရအောင်တင်းတောဇာတိပကတိရှိတော့သူတို့ဒီဆွဲလာသောစိတ်တဘောရှိကြ၏ဇာတိပကတိစိတ်တဘောသည်တေချင်းအကြောင်းဖြစ်၏ဝိညာဉ်ပကတိစိတ်တဘောသည်အသက်ရှင်ခြင်းအကြောင်းနှင့်ငြိမ်သက်ခြင်းအကြောင်းဖြစ်၏โอเคဒီနေရာမှာရေးထားတယ်ဒီနေ့ကျမတို့တက်တာအဲဒီမှာကျမတို့အတွေ့အထိမှာအမြဲတမ်းဇာတိပကတိနဲ့ဝိညာဉ်ပကတိအမြဲတမ်းတိုက်နေတာဖြစ်တယ်အဲ့ဒီကအားလုံးတိပိတာဖြစ်တယ်ဟုတ်လားအဲ့ဒါဆိုကျမတို့ကဇာတိပကတိနဲ့ဝိညာဉ်ပကတိမှာကျမတို့အတွေ့ခေါ်ထဲမှာစတင်လို့ဖွဲ့ရတဲ့ကျမတို့ပြင်ပြတဲ့ဆန္ဒကျမတို့မွေးဖို့လိုအပ်တယ်အမေနံပါတ်1ကပါလို့တစ်ထဲမှာတင်တိရမယ်ငါ2020မှာဇာတိကိုငါအလိုမလိုက်တော့ဘူးငါဝိညာဉ်ပကတိကိုလိုလိုက်မယ်ဟာလေလုယာမိတ်ဆွေကျမတို့လေဇာတိကိုကျမတို့ယနေ့သွားပြီးအလိုလိုက်နေတယ်ဆိုရင်ဝိညာဉ်ပကတိမှာအားနေလိုက်မယ်ဝိညာဉ်ပကတိကိုကျမတို့ဦးစားပေးတဲ့အခါမှာဇာတိကတည်လိုက်မယ်
ဒါကြောင့်ကျမတို့2020နှစ်မှာကျင့်ဥစားပေးရမယ့်အရာကိုတင်ဆက်တင်လို့ပါငါ2020နှစ်မှာငါဇာတိတိုင်းငါတက်မရှိတော့ဘူးဇာတိရဲ့ဥစားပေးမှုနောက်ကိုငါမလိုက်တော့ဘူးဝိညာဉ်ပကတိနောက်လိုက်မယ်ကိုယ်ကနေကိုမလုံတာအတင်းတော့ program ကိုလိုက်ပါအတင်းတော့ home sale လုပ်တဲ့အရာကိုလိုက်ပါမိတ်ဆွေတင်ချင်ချင်ကျမအမြဲတမ်းပြောပါတယ်လမ်းလျှောက်ပြီးမလိုက်ပြေးပြီးမလိုက်နိုင်တော့မှလမ်းလျှောက်ပြီးတော့လိုက်လမ်းလျှောက်ပြီးမလိုက်တော့လေးဘက်ကုန်းလင်းနေတော့လိုက်ဟုတ်လားတရွတ်တိုက်ပြီးအိပ်ပြီးမချန်ခဲနဲ့ဟာလေလုယာလိုက်တော့လိုက်ဟာလေလုယာဆရာဇောကပြောတယ်အခုချိန်ကပြေးပြီးလိုက်ရမယ်ခင်မို့ပြန်ပြီးလိုက်ရမယ်ခင်ဟာလေလုယာအာမင်ပြောရအောင်ငါပြန်ပြီးလိုက်တော့မယ်ဟာလေလုယာအာမင်ကျမတို့ not speed time dimension နဲ့ဝင်ရတော့မယ်ဟာလေလုယာအာမင်ကျမတို့ speed ပြောင်းဖို့လိုအပ်တယ်ပြီပြန်ပြီးဖျားနောက်လိုက်ရတော့မယ်အာမင်ဒီထိုင်ထခရစ်ရမလို့တော့တဲ့အာမင်ဒီနေ့တွေးပါအရှိကိုမြန်မြန်သွားပါ။ဒီနေ့မိတ်ဆွေတင်မမားမသွားရင်လေတင်ကျမတို့ခေါင်းဆောင်ဖြစ်တဲ့ခါမှာဘာတိတင်ယူမိလဲဆိုကျမတို့ခေါင်းဆောင်တွေကမရွေ့အနောက်ကလူကဘတော်မရွေ့ဘူး။ဆဲလီဒါတွေဆိုတိပါတယ်နော်။ဟိုမှာတင်ခေါင်းဆောင်ဖြစ်ဖို့တင်မရွေ့အနောက်ကလူဘတော်မရွေ့တင်မခေါ်ရတဲ့လူတွေမလာအောင်။အဲ့ဒါခေါင်းဆောင်ဖြစ်တယ်မိတ်ဆွေတင်ကမခေါ်ပဲလားတင်ခေါင်းဆောင်ဖြစ်တယ်။ဟာလေလုယာတင်နောက်မှာလူတွေခေါ်ဆိုတင်ကပဲလေနောက်လိုက်ရှိတဲ့ခေါင်းဆောင်ဟာလေလုယာတချို့တော့ခေါင်းဆောင်တော့ခေါင်းဆောင်မယ်ကိုယ့်အနေကိုခေါင်းဆောင်ဟာလေလုယာဖျားကြောင့်တယောက်ထဲလာတဲ့သူတရားတင်ဟာတင်ခေါင်းဆောင်အာမင်ဒီနေ့တင်ရဲ့ဇာတိကိုနိုင်မတရားဝိညာဉ်ပကတိအားကြီးတယ်ဝိညာဉ်ရဲ့ဦးဆောင်တဲ့ခေါင်းဆောင်ဒါပေမဲ့တင်နောက်မှာလူခေါ်လာပြီဆိုတင်ဟာဒီနေ့ခေါင်းဆောင်ဖြစ်တယ်နောက်လိုက်ပါတဲ့ခေါင်းဆောင်ဖြစ်တယ်ဒါကြောင့်နောက်တစ်ပတ်ဖျားကြောင့်လူခေါ်လာပါဟာလေလုယာအာမင်ဘေးရလူပြရနေနောက်တစ်ပတ်ကျလူခေါ်လာနော်ဟာလေလုယာအာမင်ဒီနေ့ကျမတို့တော်ဖို့လိုအပ်တယ်ဗျအာမင်ဒီနေ့ဒီကျမ်းစာမှာပါတယ်ဆိုကျမတို့အပြဲတမ်းဇာတိပကတိနဲ့ဝိညာဉ်ပကတိကဆိုင်းပြိုင်နေတယ်ဒါကြောင့်ကျမတို့သိရမယ့်အရာကပါလေဆိုဒီနေ့ကျမတို့ဒီနေ့2021မှာအဆုံးဖြတ်ချက်ချထားရအောင်ငါကဒီနေ့ဝိညာဉ်ရေးရကိုဦးစားပေးမယ်ဇာတိရောင်ကဦးစားပေးတော့ဘူးဝိညာဉ်ရောင်ကဦးစားပေးမယ်ပြောကြည့်အောင်2021မှာဝိညာဉ်ရေးရကိုပုံစားပေးမယ်Hallelujah. Amen. မိတ်ဆွေတင်ကောင်းကြီးမရနေတာယနေ့ဝိညာဉ်ကြီးရမှာအားနေနေသေးလို့ဝိညာဉ်ရမှာအားကြီးလိုက်ကောင်းကြီးတွေအကြီးကြီးရောက်လာလိမ့်မယ် Hallelujah. ဦးစားပေးမှုကျမတို့မိုင်းရလက်ကလည်းမားလိမ့်မယ်ဦးစားပေးမှုမိုင်းရလက်ကလည်းမှန်လိမ့်မယ်ကျောင်းဝိညာဉ်ရောက်ကျောင်းဦးစားပေးအောင်2020မှာယနေ့အရင်လိုအချိန်တွေပဲအသက်မရှင်တော့နဲ့ဝိညာဉ်ရောက်ကိုပို့ပြီးဦးစားပေးအောင်ခနာရောဆရာမတိန်ပြောသလိုပေါ့တစ်ချိန်လုံးစုပဲတောင်းချင်နေတာ hallelujah amen တင်နာမနေရှခရပပပပပပ hallelujah amen ဒီနေ့ကိုပင်းနာလူတွေအားလုံးတော့မှကြည်နေကိုပါပြည့်စုံလာသလိုခံစားလာလဲရမယ် hallelujah amen မိတ်ဆွေတရားလောင်ဖို့ဘုရားချိန်တန်နေပြီဖြစ်တယ် hallelujah amen ဒီနေ့ကျမတို့ဒီအချိန်တွေကိုကျမတို့တွားရအောင်အာမင်ဒီနေ့ကျမလည်းဆုံးဖြတ်ချက်ချတာတယ်2020ပါဒီနေ့အရင်ထပ်ပေါ်ပြီးဝိညာဉ်ရမှာအားကြီးမယ်အရင်ထပ်ပေါ်ပြီးလုပ်မယ်ဟာလေလုယာတချို့ဆိုပြောတယ်ကျွန်တော်ကလည်း၄စကြိုးစားတော့မှာတယ်ဝေါးကျန်းတယ်နော်ဟာလေလုယာအချို့တွေကပြော9စကျွန်တော်စက္ကမှာဟာလေလုယာဟာအချို့ဆိုရင်တော့ရေလက်ကျန်းတယ်တကုံလုပ်တော့မှာနော်ဒါပေမဲ့အိမ်ထဲကနေလုပ်နေတာလားတော့မသိဘူးဟာလေလုယာအာမင်အားပေးပါစေဒီနေ့ကျမတို့ဘာလုပ်ရမလဲကျမတို့ setting change ရမယ်အတွေ့ခေါ်မှာဒီနေ့ငါအရင်လုံကကောင်းအရင်ကောင်းချင်းနဲ့ငါမနေချင်တော့ငါအရင်ပုံစံမနေချင်တော့ကျွန်တော်ပြောင်းမယ်နံပါတ်1ကငါဘာဖြစ်လို့ရမလဲငါဒီတနေ့မှာငါဝိညာဉ်ရေးအောင်ငါပို့ဦးစားပေးတော့မယ်ငါလောကရာတွေဦးစားမပေးတော့ဟိုအဝတ်စားဝတ်ဖို့အလပါအဲ့ဒါတော့ငါအချိန်မကုန်ကြောက်ကြလိဆိုတော့မုတ်စိတ်ရိတ်ဖို့ဟုတ်လားအဲ့ဒါနဲ့ငါအချိန်သိမ့်မကုန်တော့ဟာလေလုယာအာမင်နော်အဲ့ဒါနဲ့ငါအချိန်သိမ့်မကုန်တော့ငါဝိညာဉ်ရမပို့အချိန်ကုန်တော့မယ်ဟာလေလုယာhallelujah amen ဒီနေ့အဲ့ဒီ level ကိုကျမတို့သွားဖို့လိုအပ်တယ် amen နောက်ထပ်တစ်ချက်ကျမတို့ကြည့်ရအောင်ကဲကျမနော်အဆုံးတက်တော့မယ်နော်အဲ့လိုအဆုံးတက်မယ်လို့ပြောတာခုနှစ်ခါလောက်မှပြီးမယ်တင်တယ်နော်ကဲနောက်တစ်ခုကျမတို့ကြည့်ရအောင်ကျဝတ်ပြုအခန်းကြီး6ငယ်ကဝတ်ပြုအခန်းကြီး6ငယ်ကိုကျမတို့ကဖတ်ရအောင်တင်းနဲ့တော့တေးဖျားခင်ထောက်ရဖျားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတသိရှိတပြားနေချစ်လို့ဟာလေလုယာအမေဒီနေ့မှာနံပါတ်3အချက်နေနဲ့ကျမဆက်တင်မိုင်းအတွေးခေါ်တွေကိုကျမတို့အပြောင်းလဲလုပ်ဖို့ရတဲ့နံပါတ်3ကတေးရဲ့ချစ်ဆုံးကဖျားဆိုပြီးမှတင်ဆက်လုပ်ထားဖို့လိုအပ်တယ်တချို့ကကိုယ့်ရဲ့ချစ်ဆုံးကအချားရာတွေဖြစ်နေတယ်နော်အဲဆိုတော့အားပေးခြင်းနဲ့ဝန်ခံရအောင်ငါ့ရဲ့ချစ်ဆုံးကယေရှုပဲ
Hallelujah. Amen. Mana time ma wan kha ma. I love you Jesus. I love you daddy. Hallelujah. Amen. Yin ne I love you Holy Spirit. A myan pyo ba. Chuma so khana khana pyo de. Khana khana pyo de. Ma cha ma so lo. Phaya cha de. Hallelujah. Amen. Phaya ka le reply pyan lo de. Nga le ni chit song mae. Hallelujah.အာမင်မိတ်ဆွေအပေးချင်တဲ့အချစ်ဆုံးကအချားရတယ်ဖြစ်နေတယ်ဆိုအချားရတယ်အချိန်ကုန်လိုက်မယ်2020နှစ်မှာကျွန်တော်စတင်ပြောင်းရအောင်ငါငါ့ရဲ့နှလုံးသားဖရာကိုပဲငါပေးတော့မယ်မိတ်ဆွေလူတွေပေးရတဲကွဲလိုက်မယ်ဖရာကိုပဲပေးလိုက်ဟာလေလုယာအာမင်အဲ့ဒါကြောင့်မို့ကျွန်မတဲကွဲပူးတာတော့မဟုတ်ဘူးနော်တချို့တွေဟာဆရာမဆရာမလားအပေးချင်တဲ့နှလုံးသားဖရာပဲပေးလိုက်Hallelujah. Amen. ဒီလူကလေစိတ်ကလေရဲ့ရဲ့ကြီးတယ်စိတ်နှလုံးကတိတ်တကိုးပါတယ်လူကလေငါစိတ်လိုလိုက်မိလို့ပျက်စီးသွားတာငါစိတ်လိုလိုက်မိလို့ဖြစ်သွားတာငါစိတ်လိုလိုက်မိလို့ဒီလိုဖြစ်ကြည့်စိတ်ကြောက်နေဟုတ်တယ်မလားဒီနေ့ကျွန်တော်တို့ဒီစိတ်နှလုံးကတိတ်အရေးကြီးတာဖြစ်တယ်အဲကျွန်တော်တို့တတိထားရအောင်2020နှစ်မှာငါရဲ့အချစ်ဆုံးကတော့ယေရှုပဲဖြစ်တယ် Hallelujah ဖခင်နဲ့ပတ်သက်တဲ့အရာကိုပဲကျွန်တော်စတင်ပြောင်းရအောင်ငါအချစ်ဆုံးကဖခင်ပဲဖခင ကိုတင်စတင်နေရချတယ်ဆိုကျွန်တဲ့ရအားလုံးကမှန်ကန်လာလိမ့်မယ်Hallelujah. Amen. အချမလေးဆုံးဖြတ်ချက်ချထားတဲ့အရာတင့်ကိုပြောပြတာဖြစ်တယ်။ငါဖျားကိုပဲချစ်မယ်။ငါကျင်းတဲ့လူတွေကမချစ်တော့ငါဖျားချစ်ငါဖျားကိုချစ်လို့ပဲငါအမှုတော်ဆောင်တာဖြစ်ရမယ်။ငါဖျားကိုချစ်လို့လူတွေအစီခံဖြစ်ရမယ်။ငါဖျားကိုချစ်ပြီးမှပဲငါအသက်ရှင်မယ်။ Hallelujah. ကျွန်မဆုံးဖြတ်ချက်ဘယ်သူမှငါဖျားထက်ပိုပြီးမချစ်ဘူး။ Amen. Hallelujah. Amen. အဲ့တော့ကျွန်မအားပေးချင်တယ်။ဒီနေ့တင့်ရဲ့နှလုံးသားကိုဖျားပဲပေးပါ။တင့်အတွေးခေါ်ကလေအရန်တကိုးပါ။ဒါကြောင့်တင့်နှလုံးသားကအတွေးခေါ်နဲ့အများနဲ့ချိတ်ဆက်နေတာဖြစ်တယ်။ဒါကြောင့်ကျွန်မတို့ရဲ့နှလုံးသားကိုလည်းဖျားကိုပဲကျွန်တော်တို့ဒီနေ့ချစ်ဖို့ရတဲ့ကျွန်တော်တို့ဒီနေ့ဆက်တင်ထားဖို့လိုအပ်တာဖြစ်တယ်။ Hallelujah. Amen. ဒီနေ့နောက်ဆုံးတစ်ခုပြောပြီးကျွန်မဆုံးတက်မှာဖြစ်တယ်။ Hallelujah. ဝမ်းမနေလို့ထင်တာပဲ။ Hallelujah. Amen. ဒီနေ့ကျွန်တော်တို့အထူးကကျွန်တော်ကြည့်ရအောင်တောက်တန်ကြခန်းကြီး၄ငွေ23ဒီရနော်အရန်ကောင်းတဲ့ရာဖြစ်တယ်နော်ကျွန်မပြောပြချင်တယ်โอเคသူတို့ကဖတ်ရအောင်တင်းနဲ့သုံးနှလုံးဒီအတိတ်အခြေမြစ်ဖြစ်တော့ကြောင့်တင်းစိတ်နှလုံးကိုအထူးတစ်ဖြင့်စောက်ရှောက်လို့ဟာလေလုယာဒီမှာရေးထားတယ်နှလုံးဒီအတိတ်အခြေမြစ်ဖြစ်တယ်တဲ့မိတ်ဆွေအမြစ်ကိုဖြတ်လိုက်အမြစ်ကိုကျွန်တော်တို့တက်လိုက်အပင်ကသေတာဖြစ်တယ်အပင်တပင်ကအမြစ်ကိုတရားဖြတ်စီးလိုက်တယ်အမြစ်မှာပိုးတွေပါတယ်ကြိုက်တယ်ဆိုအပင်ကဘလောက်ပဲကြီးကြီးအဲ့ဒီအပင်ကကျိုးကျသွားတာပဲပျက်စီးသွားတာပဲဒါကျမတို့အမြင့်ဆိုတာကျမတို့နှလုံးသားဖြစ်ပါတယ်။ဒီနေ့ကျမတို့ရဲ့နှလုံးသားကို guard လုပ်ဖို့လိုအပ်တယ်။မိတ်ဆွေဒီဟောခန်းထဲမှာ security CCTV ရှိရနော်တိလား။တင်းနှလုံးသားမှာ CCTV ရှိလား။အလေမေးရမေးခွန်းရလာဟလား။ကိုကိုပြန်ပြန်ငါနှလုံးသားထဲမှာ security ရှိလား။ hallelujah အမေတင်းနှလုံးသားထဲမှာ CCTV ထားဖို့လိုရတယ် security ထားဖို့လိုအပ်တယ်။တင်းနှလုံးသားတိုင်းမှာလူတိုင်းကိုမဝင်ခွင့်မပေးနဲ့။အာမင်နော်ကျမတို့နှလုံးသားကိုကျမတို့ဂတ်လုပ်ဖို့လိုတယ်ဖခင်ခင်ကပြောတယ်အာဒံနဲ့ဧဝကိုကောင်းမကောင်းတိကျပြည့်အတီးကိုမစားနဲ့နော်ဒီအေဒီဥယုံကိုစောင့်ရှောက်ပါဒါပေမဲ့ဒီပင်တော့မစားနဲ့လို့ဖခင်မှားတယ်ဒါပေမဲ့သူကစောင့်ရှောက်လားမစောင့်ရှောက်ဘူးသစားပလိုက်တာစားတဲ့ချိန်မှာပြဿနာမကြုံဘူးလားကြုံတယ်ဒီနေ့မှာကျမဘာကိုအပြစ်တရားချရောက်လာတယ်ဒီကနေ့တင်းနဲ့ကျမတို့တရားထဲမှာလဲကျမတို့ရဲ့နှလုံးသားကိုကျမတို့က2020နှစ်မှာကျမတို့ဂတ်လုပ်ဖို့လိုအပ်တယ်ကျမတို့နှလုံးသားကိုမဆောက်ရှောက်ရင်စာတန်ဟာဒီနော်2020နှစ်မှာစာတန်ကကျမတို့ခိုးမယ်ဖျက်ဆီးမယ်ယနေ့ကျမတို့တက်ဖွဲ့နေတူကြံစီနေတာဖြစ်တယ်အဲ့ကျမတို့စိတ်နှလုံးကိုကျမတို့ CCTV တက်ရအောင် Hallelujah အာမင်အဲ့ဒီမှာလူများဘေးလာတီးတိုင်းတကားမဖွင့်မင်းနဲ့အရင်ကြည့်လိုက် Hallelujah အရင်ကြည့်လိုက်ဘာတူလဲဟိုမှာ Esther ဆိုရင်တော့ဖွင့်မင်းလိုက်ဆရာမ Esther ဆိုဖွင့်မင်းလိုက် Hallelujah အပြည့်လို့ဆိုနော်အာမင်မိတ်ဆွေတင်းနှလုံးသားကိုလည်း CCTV တက်ပါကန်လို့ပါခစ်လို့ပို့လို့ရယ်ဆောင်းရှောက်ပို့လို့ရတယ်မိတ်ဆွေလူကလေစိတ်ထောင်းလို့ကိုကြည့်တယ်တဲ့ဟုတ်လားအသေးကွင်းမဖြစ်လဲဖျားတော့တာလူတွေဟလားဟုတ်လားပြီးဆိုအားပေးချင်တယ်ယနေ့အသေးကွင်းမခံပါနဲ့အာမင်ဟာလေလုယာအာမင်ယနေ့အသေးကွင်းခံဖို့ဖျားကြလို့မရှိဘူးကျမတို့နှလုံးသားအမြဲတမ်းရှင်လန်းဖို့ဖျားလို့ရှိတာဖြစ်တယ်ကျမတို့နှလုံးအမြဲတမ်းဝမ်းမြောက်ဖို့ဖျားလို့ရှိတာဖြစ်တယ်မိတ်ဆွေစိတ်သက်ကြပြီး2020မှာအသက်ရှင်ရမှာမဟုတ်ကျမတို့လွတ်မြောက်ခြင်းကောင်းစားခြင်းနဲ့အသက်ရှင်ရမှာဖြစ်တယ်
အာမင်ဒါကြောင့်မိတ်ဆွေအားပေးခြင်းနဲ့တင်းရဲ့နှလုံးတင်းအတွေးခေါ်တင်းစိတ်နှလုံးကို CCTV တက်ပါအာမင်ယင်းနဲ့ဂတ်လောက်ပါစောင့်ရှောက်ပါဒါဆိုရင်ယင်းနဲ့ကြံတဲ့အရာအားလုံးက okay ဖြစ်လိမ့်မယ် fine hallelujah အာမင်ယင်းနဲ့မိတ်ဆွေအဲ့လိုဖြစ်တယ်အဲ့လိုဖြစ်မှာဖြစ်တယ်အာမင်ဒါကြောင့်မိတ်ဆွေယင်းနဲ့အားပေးပါစေယင်းနဲ့ဒီကနေ့တင်းနဲ့ကျွန်တော်တတ်တာအထဲမှာလဲယင်းနဲ့ကျွန်တော်အတွေးခေါ်တွေကိုယင်းနဲ့ကျွန်တော်ကိုယူဆိုင်အောင်အာမင်ယင်းနဲ့ကျွန်တော်ပြောသွားတာတွေအများများတယ်အာမင်မတ်မိမယ်လို့ကျွန်တော်ထူးယုံကြည်တာဖြစ်တယ်တင်းအတွေးခေါ်ကယင်းနဲ့ break to ဖြစ်ရင်တင်းရဲ့ရလကလည်း break to ရလာမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အတွေးခေါ်တွေကိုကျွန်တော်တို့ယင်းနဲ့ update လုပ်ရအောင်ယင်းနဲ့လူ၃မျိုး၃စားရှိတယ်နောက်တစ်ခုအဲ့ဒါပါလဲဆိုတချို့တွေကကြားတယ်မြင်တယ်ပေါ့နော်ကြားတယ်မြင်တယ်ကြားတယ်မြင်တယ်ဟုတ်လားအခုနှုတ်ကပတော်ပြောတာကြားတယ်မြင်တချို့တွေကအဲ့အစ်စ်မှာမကြည်နဲ့အောင်တချို့ကလေ့ကျင့်တာကြားတာမြင်တာကိုလေ့ကျင့်တဲ့လူရှိတယ်အဲ့ theme မှာနောက်ထပ်မြင်တဲ့တစ်ဆင့်ကဘယ်လိုမျိုးဆိုရင်ကြားတာမြင်တာပြီးမှလေ့ကျင့်ပြီးတဲ့အစ်စ်မှာနောက်တစ်ဆင့်ကပါလေဆိုရင်တက်ကြွသွားတာအဲ့ဒီအစ်စ်ဒီတွားပါ Okay ကျွန်မ deep နေပြောနေတာနော်နားလဲလားတချို့ကနှုတ်ကပတော့ကြားလိုက်တယ်မြင်လိုက်တယ်ဒါပေမဲ့လေ့ကျင့်တာမရှိဘူးအဲ့ကြောင့်သူတို့ကဘယ်တော့မှဘဝမှာ break through မရှိဘူးတချို့ကကြားတယ်နှုတ်ကပတော်မြင်တယ်လေ့ကျင့်အိမ်မှာပြန်လိုက်တွေ့လို့လဲလက်တွေ့ဘဝမှာအသက်ရှင်တာနောက်ဆုံးကပါတက်ချွန်းသွားတယ်လို့ဖြစ်တာ professional ဖြစ်လာတယ် come on man နေဒီကနေ့ကျမတို့အယောက်ချင်းစီကတက်ချွန်းနဲ့အဆင့်ထိသွားရမယ်တချို့ကကြားတယ်မြင်တယ်တလောက်ပဲတချို့ကမလေ့ကျင့်ဘူးမကျင့်တဲ့အခါမှာတက်မြောက်ချင်းကျွမ်းကျင်ကြီးဒီစဉ်မဖြစ်လာအောင်ကျမတို့တက်တာထဲမှာ2020မှာကျမလည်းဆုံးဖြတ်တယ်2020မှာကျမကျွမ်းကျင်တဲ့အဆင့်တက်မြောက်တဲ့အဆင့်တည်သွားမယ်။ဟာလေလုယာ။အာမင်။ကြားတယ်မြင်တဲ့အဆင့်မှာမနေချင်ဘူး။ယင်းနဲ့လေ့ကျင့်တဲ့အဆင့်မှာပဲမတာယာချင်ဘူး။အချို့ကလေ့ကျင့်တဲ့အဆင့်မှာတာယာနေ။နှုတ်ကပတ်တော်လေ့ကျင့်နေ။နှုတ်ကပတ်တော်လေ့လာမဟုတ်ဘူး။ကိုကိုတိုင်းတည့်ရဟောပြောရတဲ့သူဖြစ်လာတဲ့အထိ။ဟာလေလုယာ။တက်ကျွမ်းတဲ့သူဟာလေလုယာ။သူများတော့ပြန်ပြီး coach လုပ်နိုင်တဲ့သူဆင့်တီဖျားခင်သွားစေချင်တယ်။ Come on man. အာမင်။ယင်းနဲ့ကျွန်တော်အားလုံးအဲ့ဆင့်တီတွားရအောင်။ကျွန်တော်အတွေးခေါ်ရလေ။ကိုကိုတိုင်းအတွေးခေါ်ကို management လုပ်နိုင်ပြီးသူများတွေကိုလည်းပြန်လှည့်ပြီးမှယင်းနဲ့ coach လုပ်ပေးနိုင်အဆင့်တီဖျားခင်သွားစေချင်တာဖြစ်တယ်။အာမင်။ဒါကြောင့်မိတ်ဆွေကြားတယ်မြင်တဲ့နေရာမှာပဲမနေပါနဲ့။အချို့ကကြားတယ်မြင်တဲ့နေရာမှာနေတယ်။တရားဟောချက်အမြဲနားထောင်နေနားထောင်နေတစ်ခေါက်မှလက်တွေးလိုက်လုပ်တာဘာမှမရှိဘူး။ဘလို့လို့တင်ကဖြစ်လာမလဲ။ healing တရားဟောချက်တည်ကြားတယ် super nature တက်အမြဲနဲ့ကြားတယ်။ဘတော်မှလေ့ကျင့်တာမရှိဘူး။ဘသူမှလည်းပြန်မဟောဘယ် home scene မှလည်းမတွောင်းဘယ်လိုလူတွေမှလည်းပြန်မပြုတ်စုမလို့လက်လေ့ကျင့်တာမရှိတဲ့ကြောင့်မလို့ဒုံရင်ကဒုံရင်မယ်နောက်ဆုံးတစ်စင်းကတော့ဘာဖြစ်လဲယင်းနေတက်မြောက်တာကိုကိုတိုင်းကအဲ့လို minister ဖြစ်လာတာဖြစ်တယ်မိတ်ဆွေအဲ့၃စင်းမှာတင်ပေအဆင့်ရောက်နေလဲတဲ့အတွေးခေါ်ပြန်တွေးကြည့်ပါနောက်ဆုံးအမြင့်ထီစီသွားရအောင် hallelujah အာမင်ကြားတာမြင်တာပဲမဟုတ်တော့ယင်းနေလေ့ကျင့်တယ်လေ့ကျင့်ပြီးကိုကိုတိုင်းတက်ကြွတဲ့သူဖြစ်ဖို့ဖျားတကယ်လို့တော့ရှိတာဖြစ်တယ်အာမင်အားလုံးမတည့်ရအောင်အားလုံးသူကခဏလောက်စက္ကစုတောင်းရအောင်